กูเหวี่ยจนเราอดีตก็ดีนี่ดีนี่ดิสคัสลงไปจ้องอย่างก็တော့ဟို mindset ပိုင်းပေါ့နိอดีตก็ mindset ပိုင်းโอเคโอเค so တချို့ကဟို mindset ကိုပြောနေကြတဲ့အကြောင်းအရာတွေထဲမှာဆိုရှင်ဒါအောင်မြင်အောင်လုပ်မယ်အဲကြိုးစားပါဆိုတဲ့အကြောင်းအရာလေးဒါအားလုံးလည်းကြားဘူးကြမယ်ကျွန်တော်ယုံကြည်တယ်ဒါပေမဲ့ဒီအချိန်ပေါ့ crisis ဖြစ်တဲ့အချိန်တော့တင်းမှာကြတော့အကုန်လုံးကဒီစိတ်တွေကငကူကြိုးစားတာထက်ပိုပြီးတော့ဟိုယော့သွားတယ်လို့ကျွန်တော်ခံစားရတယ်ငကူလောက်တော့အင်အားမထုတ်ချင်တော့ဖြစ်သွားတယ်ဆိုတော့အဲ့ဒါကဟိုဘာကြောင့်ဖြစ်တာလဲတကယ်လို့အဲ့လိုဖြစ်မယ်ဆိုရင်တော့ဘလို့ကာကွယ်လို့ရလဲဒီချက်တော့အဲ့ဒါကိုဆွေးနွေးပေးပါဦးโอเคโอเคအဲ့ဒီအချိန်လေးမျိုးမှာကကြတော့ကျွန်တော်တို့ကတကယ်ဟိုအရန်ရေးကြည့်တာပေါ့နော်အခုဒီ COVID-19 ကာလအတွင်းမှာလည်းအဓိကကသူကဒီကာကွယ်နိုင်မဲ့ဆေးလည်းမပေါ်သေးဘူးကုသနိုင်မဲ့ဆေးလည်းမပေါ်သေးဘူးအဓိကကဘာလဲဆိုတော့ကိုယ့်ရဲ့ကိုယ်ခံစွမ်းအားကောင်းအောင်နေခြင်းကအဓိကဖြစ်တယ်ပေါ့ဒီယောဂပိုးကိုကျွန်တော်တို့တိုက်ဖြတ်နိုင်ဖို့အတွက် solution လေဆိုတော့ဒီအဒီဒီ COVID နဲ့ပတ်သက်တာလေးအရင်ဆုံးကျွန်တော်ပြောချင်တယ်နော်ဟုတ်ကဲ့ပါဟုတ်ပါဒါယောဂဝင်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တွေယောဂဝင်လာပြီဆိုလို့ရှိရင်ခုနပြောတဲ့ယောဂလက္ခဏာပြတာတွေရှိတယ်အဲချောင်းနေဆိုးလာတာတို့เนาะအကိုပူချိန်တွေတက်လာတာတို့အနံ့အရသာတွေပျောက်သွားစသဖြင့်ပေါ့အဲဒါကကျတော့ကျွန်တော်တို့နောက်ပြီးတော့ကိုယ့်ရဲ့အသက်ရှူလမ်းကြောင်းနဲ့ဒါအဆုတ်ကိုဒီဗိုင်းရပ်စ်ကဖျက်ဆီးတယ်ဆိုတော့ဒါကျတော့ကိုယ့်ရဲ့ကိုယ်တွင်းကိုဝင်လာတော့မှဒါလည်းဒီကောင်ကဟိုယောဂလက္ခဏာပေါ်လာပြီးဖျက်ဆီးတာအခုတော့ကျွန်တော်တို့အားလုံးကလက်ရှိအိမ်မှာ home stay နေတယ်လက်ရှိလက်ကိုကျမ်းမာနေတယ်။ယောဂကတော့ကိုယ်ကိုယ်တွင်းကိုတော့မဝင်လာသေးဘူး။သို့တော်လည်းကျွန်တော်တို့နိုင်ငံကိုဒီယောဂစပြီးဝင်လာကြတဲ့ဟိုကကျွန်တော်တို့စီမှာယောဂလက္ခဏာတွေစဖြစ်လာပြီ။ဟုတ်ကဲ့ယောဂလက္ခဏာကိုကိုယ်တွင်းကိုယောဂပိုးဝင်လို့ယောဂလက္ခဏာဖြစ်တာမဟုတ်ဘူး။ဟုတ်ကဲ့ယောဂကျွန်တော်တို့အဘာကိုရောက်လာတဲ့နိုင်ငံကိုရောက်လာတဲ့အတွက်အရင်ဆုံးစိတ်ထဲမှာယောဂလက္ခဏာတွေစဖြစ်လာပြီ။အဲနောက်ပြီးတော့ဒီအတိကျွန်တော်တို့ရဲ့အသက်ရှူလမ်းကြောင်းကိုပဲဖျက်ဆီးတာမဟုတ်ဘူးအဆုတ်ကိုပဲဖျက်ဆီးတာမဟုတ်ဘူးကျွန်တော်တို့ရဲ့လူနေမှုဘဝတွေစီးပွားရေးတွေအဲကျွန်တော်တို့သွားလာလှုပ်ရှားအောင်မြင်အောင်စူးစမ်းနေတဲ့အခိုက်အတန့်ကြီးအကုန်လုံးကသူကအကုန်လုံးလာပြီးဖျက်ဆီးလိုက်တာဒါမျိုးပေါ့နော်ဆိုတော့ကိုယ့်ရဲ့အသက်ရှူလမ်းကြောင်းနဲ့အဆုတ်တင်ဖျက်ဆီးတာမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့လုပ်ငန်းတွေကိုလည်းရန်နာသွားအောင်ပြေးလိုက်ရအောင်ကျွန်တော်တို့ရဲ့စိတ်ဓာတ်တွေလည်းကျသွားအောင်လမ်းစူးစမ်းနေတဲ့အချိန်တွေတည်သွားအောင်ဒါဒီဗိုင်းရပ်စ်ရဲ့ဒါအကျိုးသက်ရောက်မှုတွေဖြစ်ပါအဲ့တော့ဒီအချိန်မှာလည်းကျွန်တော်တို့ကပြဿနာတလို့ကိုခံဆွမ်းအားနဲ့တိုက်ဖြတ်တယ်လို့ပဲကျွန်တော်တို့ရဲ့စိတ်ခံဆွမ်းအားနဲ့အဓိကတိုက်ဖြတ်ရဆိုတော့ဒီလိုမျိုးအရင်အရေးကြီးနေတဲ့အချိန်ကြောက်ရောက်တော့မှစိတ်အားအရင်ထက်တောင်ပိုကျသွားမယ်ဆိုလို့ရှင်ကျွန်တော်တို့ကဆုံးရှုံးဖို့ပဲပူရှိတော့မှာအမှန်တော့ဒီအချိန်မျိုးမှာကျွန်တော်တို့ကစိတ်တက်မကျဘဲနဲ့အဲ့ဒီစိတ်ကိုပို့ပြီးတော့တင်းထားမှာဖြစ်ပို့ပြီးတော့စိတ်ခံအားတွေကောင်းအောင်ပို့ပြင်ဆင်ထားမှာဖြစ်ဒီထက်ပို့ပြီးတော့ခိုင်မာအောင်လုပ်ထားမယ်အချိန်ဖြစ်တယ်ဒီလိုမှမဟုတ်ရင်ကျွန်တော်တို့ကဒီယောဂရဲ့တက်ရောက်မှုကြောင့်ကျွန်တော်တို့အားလုံးကြာရှုံးသွားနိုင်တယ်။လူမျိုးတွေဖြစ်သွားနိုင်တယ်ပေါ့နော်။ဒါကြောင့် success mindset ကတကယ်ကိုအရေးကြီးတယ်။ success လို့ပြောလိုက်ရင်ကျွန်တော်တို့ကဒီလုပ်ငန်းတွေအောင်မြင်ဖို့အဲဘဝမှာအောင်မြင်ဖို့အဲအရာတွေထက်လောလောဆယ်အခုလက်ရှိကြုံနေတဲ့ဒီအခြေအနေကြီးကိုကျွန်တော်တို့အောင်မြင်စွာကျော်ဖြတ်နိုင်ဖို့ကအရင်အရေးကြီးတယ်။ဒီ crisis ကာလမှာပေါ့နော်။ဟုတ်ကဲ့။အဲကျွန်တော်တို့ကအရင်ဆုံးစိတ်နဲ့ကျော်ဖြတ်နိုင်ရမယ်။အဲကျွန်တော်မှကျွန်တော်တို့ရဲ့လုံဆောင်ချက်တွေပြင်ဆင်ချက်တွေနဲ့ကျွန်တော်တို့အဓိကကြော်ဖြတ်နိုင်ရမှာဖြစ်တယ်။အဲ့တော့ပြောချင်တာဒီကိုခံဆွမ်းအားကောင်းအောင်လုပ်ထားဖို့လို့တို့လို့စိတ်တက်မကြပဲနဲ့စိတ်ခံဆွမ်းအားကောင်းအောင်အဲ့ဒီ mindset ပေါ့ကို mindset ကို strong ဖြစ်နေမှာဒါကိုကျွန်တော်တို့တွန်းလှန်နိုင်မှာဖြစ်တယ်။ပြီးတော့ကျွန်တော်တို့ရက်တည်နိုင်မှာဖြစ်တယ်။နှုတ်မဆိုရင်လဲပြိုသွားကြမှာ။တော်တော်များများကိုယ့်ရဲ့ဟိုယောဂတော့မရောက်သေးဘူးစိတ်ယောဂနဲ့နေမယ်အကုန်လုံးတုံလှုပ်နေတယ်ကြောက်နေကြတယ်။နောက်ပြီးတော့လုပ်ငန်းတွေတချို့ဆိုလည်းရက်လိုက်ရတာတွေရှိတယ်အခြေအနေမကောင်းတော့တော့တာတွေရှိတယ်တော်လည်းပြိုလဲသွားကြရပေါ့ဒါကြောင့်မပြိုလဲအောင်ကျွန်တော်တို့ကခိုင်မာအောင်တိဆောက်ထားရမယ်တကယ်အရေးကြီးတဲ့ကာလဖြစ်ပေါ့အဲကြောင့်ဒီနေ့ live အစီအစဉ်မှာကျွန်တော်မျှဝေခွင့်ရတာဒီဒီရမိတ်ဆွေတွေကိုမိမိရဲ့ဒီစိတ်ဓာတ်နဲ့ခုနပြော mindset ဆိုတဲ့ကိုယ့်ရဲ့အမြင်ပေါ့ရှုမြင်ပုံပေါ့ဒီနေ့မှာ mindset ဆိုတဲ့အရာဒီကျွန်တော်တို့ဘယ်လိုမြင်တယ်လဲဆိုတဲ့ပုံမှန်မူတည်တယ်နံပါတ်1ကိုယ့်ကိုယ်ကိုဘယ်လိုရှုမြင်တယ်လဲအဲ့ဒါလည်း mindset နောက်တစ်ခုကကိုယ်ပတ်ဝန်းကျင်မှာရှိနေတဲ့လူတွေကိုကိုယ်ဘယ်လိုမြင်တယ်လဲလောကကြီးကိုဘယ်လိုမြင်လဲကမ္ဘာကြီးကိုဘယ်လိုမြင်တယ်လဲအခုလက်ရှိကြုံနေတဲ့ crisis ကာလကြီးကိုကိုဘယ်လိုမြင်တယ်လဲပေါ့အဲ့ဒီအမြင်ကကိုယ့်ရဲ့ mindset ပဲဖြစ်တယ်မြင်ကောင်းတာလက်ရှိမဲ့အမြင်မကောင်းတာတွေလက်ရှိမဲ့ပေါ့နော်ဆိုတော့ဒီအမြင်ကိုကျွန်တော်တို့က strong ဖြစ်အောင် failure mindset မဟုတ်ဘဲနဲ့ success mindset ဖြစ်အောင်ဒါပြင်ဆင်ရမယ့်အချိန်ဖြစ်ပါတယ်အဲ့တော့ဒီနေ့ကိုဒီကရေးထားတဲ့ခေါင်းစဉ်လေးကျွန်တော်အရင်သဘောကျတယ် crisis success mindset ဆိုတဲ့အတိုင်းပဲအဓိက crisis ဖြစ်နေတဲ့အတွင်းမှာ success အောင်မြင်အောင် mindset ဘယ်လိုထားရမလဲဘယ်လိုမြင်ရမလဲဒီ crisis ကာလအတွင်းမှာအောင်မြင်အောင်ဘလို့မြင်ရမလဲဆိုတော့အတိတ်ပဲလေးဖြစ်ပါတယ်။ဒါဒီအရင်ကြီးပါတယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်
โอเคว่ากูเจสุมายเต็มมาเลยอุณหว่าสกลงลีเลยจนเรายังตบจาบาเลยอุณกูคันซวนอาบิหมดเลยเสกคันซวนอาลีก้าวออกมาสวยอปายลีจนเรายังตบจาบาเลยกูสออันอปายลีกูจนเราเนี่ยแทบอยู่อธีสีลีแทบดูออกมาโอเคโหอภิมาซวยจนเรากูคันซวนก้าวออกกูคือจนเราซีดาซีตอกมาชื่อแล้วกูคันซาก้าวญิดูซีตอกอ่ะမျိုးแล้วก็ရှင်จ้ํามาลีจริงอ่ะอาซาลอกอ่ะမျိုးชื่อกูสออุณกูพูดเปล่าไล่ดิเสกคันซวนอาก้าวออกจนเราบาซีမျိုးมีไว้อ่ะมะเลยบลูမျိုးลีจริงกันดิลอกอ่ะအဓိကကကျွန်တော်တို့ကဒီခုနပြောတဲ့အမြင်ကိုကျွန်တော်တို့ကဟိုလေ့ကျင့်ရမယ်ပေါ့နော်ကိုဘလို့ရှုမြင်တယ်လေအဲ့ဒီအပိုင်းကတကယ်ကိုအရေးကြီးတယ်ဆိုတော့အောင်မြင်အခုဒီနေ့ပြောရတယ်မှာအောင်မြင်မှုဆိုတာပါတယ် success ဆိုတာပါတယ်တကယ်တော့ success ဆိုတာဒီအခက်ခဲတွေကိုကျော်ဖြတ်နိုင်ခြင်းပဲဖြစ်တယ်ကျွန်တော်တို့စီမှာတော့သွားတဲ့လမ်းတိုင်းမှာတော့အခက်ခဲတွေရှိလိမ့်မယ်ဟုတ်ကဲ့ဟောဒီအခက်ခဲတွေကိုရင်ဆိုင်နိုင်တဲ့တတ္တိကကျွန်တော်တို့အဓိကမိုးရမှာဖြစ်တယ်ဆိုတော့ဒီတတ္တိရှိနေမှသာလင်ကျွန်တော်တို့ကဒီအခက်ခဲတွေကိုရင်ဆိုင်ကြောဖြတ်ပြီးကျွန်တော်တို့သွားမယ့်ပန်းတိုင်ကိုသွားနိုင်မယ်။ဒါကြောင့်ကျွန်တော်တို့ခန္ဓာကိုယ်ကြန့်ခိုင်ဖို့အခုလက်ရှိဘာတွေလုပ်နေကြလဲပေါ့နော်။ကိုယ်ခံစွမ်းအားကောင်းအောင်မယ်ဆိုပြီးတော့ကျွန်တော်တို့တိုက်တွန်းထားတာတွေရှိတယ်။အဲဆရာဝန်တွေရောကျန်းမာရေးဌာနရောပြောထားတာတွေရှိတယ်။အဲ့တော့ကိုယ်ခံစွမ်းအားကောင်းအောင်လုပ်ရမယ့်နည်းလမ်းတွေလည်းကျွန်တော်တို့ကသိရမယ်။ဟုတ်ကဲ့။အဲအဲ့ဒါမှသာလင်ကျွန်တော်တို့ resistant ကောင်းအောင်ယောဂအကယ်၍ဝင်လာခဲ့ရင်ခန္ဓာယူရှိအောင်ပြန်ပြီးတိုက်ဖြတ်နိုင်အောင်ပြန်ပြီးတွန်းလှန်နိုင်အောင်ကိုယ်ခံစွမ်းအားကောင်းအောင်ကျွန်တော်တို့ကအာဟာရပြွားအောင်ကျွန်တော်တို့ကစားတောက်ချင်းပြီးတော့ is ဆက်ချင်းဘယ်လိုလဲအားရှိအောင်လုပ်ချင်းဖြစ် body က strength ဖြစ်နေမှာအားရှိနေတော့မှလာလေရမှာဖြစ်တယ်ဆိုတော့ဒီလိုပဲစိတ်ခံစွာကောင်းအောင်ဆိုလို့ရှိရင်လေကျွန်တော်ကစိတ်ကအားရှိနေမှာရဒီစိတ်တက်ကြတယ်လို့ဆိုတာဒီစိတ်ကအားနေသွားတာဖြစ်တယ်စိတ်အားငယ်သွားတာပေါ့အားသွားပါပြီကျွန်တော်တို့ကုမ္ပဏီကလည်းအဆင်ပြေပါမလားမသိဘူးဘယ်အချိန်မှဓာကြီးကလည်းပြီးမလဲမသိဘူးဒုက္ခတွေရောက်နေပြီဟိုလုပ်ငန်းရှင်တွေဆိုလည်းဒီလစာတွေကိုဘယ်လိုစီစဉ်ပေးရမလဲဝန်ထမ်းတွေကိုဘယ်လိုစီစဉ်ပေးရမလဲစသဖြင့်အဲ့ဒီအချိန်ကာလမျိုးမှာစိတ်အားငယ်သွားတယ်အိမ်မှာနေရင်းနဲ့ကိုခံစွမ်းအားကောင်းအောင်စားတယ်တောက်တယ်အိပ်တယ်အနားယူနေပေမဲ့ကျွန်တော်တို့စိတ်ကအားနည်းနေပြီဆိုလို့ရှိရင်တော့အောင်မြင်မှုနဲ့ပတ်သက်လာရင်ကြာရှုံးသွားမှာဖြစ်တယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့ကောင်းရင်တော့ကောင်းနေလိမ့်မယ်သို့တော့အောင်မြင်ရှေ့ဆက်သွားမဲ့နေရာမှာလိုအပ်တဲ့ဒီစိတ်ခွန်အားကြီးကညော့နေသွားတာပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကိုယ်ကိုခွန်အားရှိအောင်အားရတွေစားတော့ဖို့လိုအပ်တယ်လို့စိတ်ကိုလည်းခွန်အားရှိအောင်အစားတော့တွေအားရတွေပေါ့နော်အစားတော့တယ်တော့မဟုတ်ဘူးပေါ့စိတ်ဓာတ်ရဲ့အားရနှလုံးသားအားရပေါ့နော်ဒီစာရေးဆရာတွေမြေပြောနေကြပေါ့နှလုံးသားရဲ့အားရဟုတ်ကဲ့ဖြည့်ဆည်းဖို့လိုအပ်တယ်အဲ့တော့အခုဒီမှာဒီလိုလိုက်လူလေးတွေအဖြစ်နဲ့တစုံတရာစိတ်ခွန်အားလေးတွေရရှိစေနိုင်တယ်အဲ့တော့ဒါလေးတွေလည်းကျွန်တော်တို့ learning ကိုအဓိကလုပ်ရမယ်စိတ်ခွန်အားရှိစေမယ့်စာပေတွေစိတ်ခွန်အားရှိစေမယ့်အခုလိုမျိုး online program မျှဝေမှုတွေ live season တွေတော့ကိုယ့်ရဲ့ဆရာသမားတွေရဲ့အားပေးမှုတွေဒါတွေဒီတကယ်လိုအပ်တယ်အဲ့လိုမှမဟုတ်ရင်ကျွန်တော်တို့ကငြေရန်စိတ်အားငယ်စိတ်အားပြတ်ပြီးတော့စိတ်ခွန်အားမရှိဘဲနဲ့စိတ်ခံစွမ်းမကောင်းဖြစ်သွားရင်ခုနပြောတဲ့ဒီလောကတွေကဝင်လာမှာဖြစ်တယ်ဟုတ်ကဲ့ပါအဲ့တော့ဒီချင်းဖို့ body exercise တွေလုပ်ဖို့လိုတယ်လို့စိတ်ကိုလည်းကျွန်တော်က exercise လုပ်ဖို့လိုအပ်ပါတယ်စိတ် exercise လုပ်တာဆိုလို့ရှိရင်တော့ဒါအားလုံးပဲအပီပီသားဖြစ်တယ်အခက်ခဲတွေကြုံလာတဲ့အခါမှာကျွန်တော်တို့ကောင်းမြင်နိုင်တဲ့စိတ်သဘောထားပေါ့စိတ်ကအကောင်းဆုံးပြောရင် positive ဆိုတဲ့ဘိုင်းနဲ့ကျွန်တော်တို့ကတိုက်ဖြတ်ဖို့လိုအပ်တယ်ကြော်ဖြတ်ဖို့လိုအပ်တယ်ဒါ positive mindset အရေးကြီးတယ်ဒီအမှုတွေကိုကောင်းမြင်နေပြီဒါမှသာညံ့မှမှာဖြစ်ကျွန်တော်တို့ဒီတမ်းမအောင်တိဆောက်တဲ့နေရာမှာညံ့မှခြင်းအတွက်ဒီကံဆိုတဲ့အချက်၄ချက်ရှိတယ်ဟုတ်ကဲ့စိတ်စိတ်ကောကိုရောပေါ့နော်ဟုတ်ကဲ့ဒီမှာကိုကျမ်းမာဖို့အတွက်ဆိုလို့ရှိရင်နံပါတ်1ကခုနပြောတဲ့ exercise ချင်းအားယူခြင်းအားမွေးခြင်းဖြစ်ပါတယ်နောက်ပြီးတော့စားတော့စားခြင်းနောက်ပြီးတော့ကိုလက်လစ်ကျင်ငယ်လှုပ်ခြင်းနောက်တစ်ခုကတော့စိတ်ကောင်းနှလုံးကောင်းစိတ်ထားကောင်းမွေးခြင်းနဲ့ positive mindset ဖြစ်အောင်တည်ဆောက်ခြင်းအဲ့ဒီအပိုင်းကြီးအရန်ရည်ကြီးရယ်အဲ့တော့စိတ်ပိုင်းဆိုင်ရာအားနည်းသွားပြီဆိုကျန်တဲ့ယောဂါတွေအကုန်ဝင်တာပဲစိတ်ထောင်းကိုကြည်ဆိုတာကြားဖို့မှာပေါ့နော်ဟုတ်ကဲ့နောက်ကြောင်းပါစိတ်ကပြိုလဲသွားပြီဆိုလို့ရှိရင်အကုန်လုံးဝင်လာတယ်။ဒါကြောင့်အရေးကြီးဆုံးဒီအဲ့ဒီစိတ်ကိုအဓိကလစ်ချင်းရိုးထောင်ထားဖို့လိုအပ်တယ်။စိတ်ကိုတည်တည်ငြိမ်ငြိမ်ထားဖို့လိုအပ်တယ်။အဲ့နိုင်တော့နေ့စဉ်ဒီတရားထိုင်ခြင်းပေါ့နော်။ဒါလည်းလိုအပ်ပါတယ်။ဒါလည်းဆောင်ရွက်ပေးဖို့လိုအပ် mindfulness ပေါ့။အတိမြဲအောင်အဲ့ကိုယ့်ရဲ့အတိအမာတိဒီတရားအောင်စိတ်ကိုလစ်ချင်းထားဖို့လိုအပ်တယ်လို့ကျွန်တော်ဟုတ်ကဲ့ပါဆရာဘုရားတော်တော်လေးပြည့်စုံပါလေကျွန်တော်တို့ဟိုအားလုံးပေါ့လေမေးနေကြရပေါ့ဟိုသူတို့စိတ်အခုလို
အရင်ကောင်းလာအောင်စိတ်ခွန်အားတွေအရင်ပြည့်အောင်ဘယ်လိုလုပ်ရမလဲဒါဆရာဖူးပေးလိုက်တဲ့အကြံလေးပေါ့လေအဟာရတော့ကဘယ်လိုမျိုးစိတ်ခံအောင်မှာအဟာရပြည့်အောင်ဘယ်လိုလုပ်ရမလဲနောက်ပြီးရှင်လက်ကျင့်ရလို့မဆိုဘူးနော်လို့ positive mindset တွေနောက် meditation တွေတောင်းပြီးရှင် mindfulness ပေါ့နော် mindfulness အတိနဲ့ breathing နဲ့ကပ်နေရဆိုလို့ရှင်ဒါစိတ်ကိုကျန်းမာအောင်လုပ်ပြီးတော့ဒါ exercise လုပ်ထားခြင်းပါပဲစစ်စစ်ကိုစစ်စစ်လှုပ်ထားတယ်ကြမ်းပါနေဆိုဦးနော်လို့ဟို crisis ဝင်လာလို့ရှင်တော့ကိုယ်မှာစိတ်ကအာမနေတဲ့အတွက်ကြောင့်ပြန်ပြီးတိုက်နိုင်တယ်ပေါ့ဆရာဒါမျိုးဖြစ်တော့မဟုတ်ဘူးနောက်ပြီးတော့အဲ့ဒီမှာကျွန်တော်တို့ကဟိုအခက်အခဲနဲ့အခွင့်အလမ်းဆိုပြီးတော့နှစ်ခုရှိရပေါ့နော်ဟုတ်ကဲ့နေရာတိုင်းမှာတော့အခက်ခဲတွေအခုကတော့အခက်ခဲကာလလို့တော့ပြောတယ်ဒါပေမဲ့အခက်ခဲမှာလည်းတစ်ခါတလေမှာအခွင့်အလမ်းလေးပါနေတယ်ဟုတ်ကဲ့ဒီကဒီဆက်ဆက် mindset တမားတွေကပါလဲဆိုတော့အခက်ခဲတွေထဲမှာသူကအခွင့်အလမ်းကိုလိုက်ရှာတယ်ဆိုတော့ကိုယ့်အတွက်ဘလို့ကောင်းကျိုးဖြစ်နိုင်မလဲခွင်လန်းကောင်းနေဒီလိုအခြေအနေမျိုးမှာတိတက်ပို့တိုးတက်အောင်ဘာတွေလုပ်မလဲဒီလိုအခြေအနေမျိုးတွေကနေကောင်းကွက်နဲ့အကျိုးအမြတ်ကိုသူကရအောင်ယူဒီအခြေအနေမျိုးမှာပဲသူကစိတ်ညစ်စိတ်တက်ကြအဲလက်မှိုင်ချဒူးထောက်အရှုံးပေးဖို့ပဲစဉ်းစားမနေပဲနဲ့ဟုတ်ပြီဒီလိုအခြေအနေမျိုးတော့ကြုံပြီမတို့တွေအလုပ်တွေလည်းဆက်လုပ်လို့မရသေးဘူးအလို့စရလဲမြို့နယ်ဆယ်မြို့နယ်မှာလော့ဒ်ဒေါင်းလေးတွေဖြစ်နေပြီအိမ်မှာနေရင်းနဲ့အကောင်းဆုံးအခွင့်အလမ်းကောင်းနေဒီတည်းကနေငါဘာတွေရမလဲအနည်းအားဖြင့်အစိုးတွေတော့ကြုံနေတယ်မှန်တယ်အစိုးတွေကနေအကောင်းငါအတွက်ပါပြန်မလဲကိုလုပ်ငန်းအတွက်ကောကိုအတွက်ကောပေါ့နော်အဲ့ဒါကိုရအောင်ရှာနိုင်ခြင်းဟာဒါ success mindset ဖြစ်ပြီးတော့စိတ်ခွန်အားနည်းသွားခြင်းစိတ်တက်ကြသွားခြင်းဆိုတာဘာလဲဆိုတော့ကျွန်တော်တို့ကအခက်အခဲကိုပဲကြည့်ရှုနေတာအခက်အခဲကိုပဲအာရုံစိုက်နေတာအခက်အခဲကိုကြည့်နေလို့ဖြစ်တယ်အဒီအခက်အခဲကနေကြော်လွန်ပြီးတော့အဲဒီပြီးသွားတဲ့အခါမှာကျွန်တော်တို့သွားခြင်းနဲ့အနာဂတ်ကိုရှေ့ရှုထားမယ်။အန်းနိုင်ကိုရှေ့ရှုထားမယ်။ဖြစ်ခြင်းနဲ့ညှော်လင့်ချက်ကိုမြင်ထားမယ်ဆိုလို့ရှိရင်တော့ညှော်လင့်ချက်ရောင်ကြီးတန်းလာပြီဆိုတော့လူစိတ်ကပို့ပြီးတော့အင်အားပူရှိလာ။တော်တော်များများစိတ်တက်ကြသွားဆိုတော့ညှော်လင့်ချက်မဲ့သွားလို့ဖြစ်တယ်။အာပျောက်သွားတယ်။လမ်းပျောက်သွား။ညှော်လင့်ချက်မဲ့သွားတယ်ဆိုရင်ဒီနေ့အပြင်ဘာလုပ်ရမလဲဆိုတော့တိတိကျကျမသိတော့ဘူးဆိုလို့ရှိရင်သူကစိတ်ကဝေဝါးသွားတယ်။အားမျိုးတွေဖြစ်သွားတယ်ပေါ့နော်။ဟုတ်ကဲ့အားကြောင့်ခက်ခဲတွေကြီးလိုပဲမကြည့်ပဲနဲ့ခက်ခဲပြီးမြောက်သွားရင်ကိုသွားမဲ့လမ်းကြောင်းနဲ့နာဂတ်ကိုရှာဖွေထားဖို့လိုအပ်တိရှိထားဖို့လိုအပ်တယ်ပေါ့နော်ဒါမှကျွန်တော်တို့ကစိတ်တက်မကြပဲနဲ့ပြတ်ကျော်ရမှာဖြစ်နောက်တစ်ခုကဒီလိုမျိုးကာလမျိုးကိုကျွန်တော်တို့ကအဲဘယ်လိုပြောမလဲထိုးမဲ့ဆင်တလန်းစုပ်ပေါ့နော်အဲဒီကိုသူကလည်း page လေးမှာမျှဝေထားပါတယ်ဆင်ကစင်းကြီးတကောင်ပါလေတလန်းစုပ်ပြီးတော့ဆယ်လန်းခုံတလန်းခုံမယ်ဆိုတော့ဒီခါကျွန်တော်တို့ကခဏဆယ်လန်းခုံဖို့အတွက်ကိုအားယူတယ်လို့သဘောထားဖို့လိုအပ်တယ်။ဒါမှကျွန်တော်တို့အားမရုပ်သွားမှာ။ဒီချိန်အားယူနေမှာအားသွင်းနေရမှာဘက်ထရီလိုမျိုးပေါ့။ကျွန်တော်ဒီဖုန်းတွေကိုအခုဆိုလို့ချင်းလည်းဒါအားသွင်းထားရပဲ။ဟုတ်ပါတယ်။စက်တက်သုံးနေလို့မရဘူး။အားသွင်းခြင်းဆိုတာလည်းရှိသေးတယ်။အဲ့တော့ဖုန်းလေးကိုမသုံးမဲနဲ့ခဏထားပိတ်ပြီးတော့ဘက်ထရီသွင်းထားမှ energy လေးတွေကပြန်ပြည့်လာတယ်လို့ပဲ။ကျွန်တော်တို့နှစ်ပေါင်းများစွာအလုပ်လေးလုပ်ခဲ့ပြီးမနာတမ်းပေါ့။မနာဘူး။ဒီက9နှစ်3နှစ်စသဖြင့်10နှစ်စူးစမ်းခဲ့ပြီဒီကာလဒီငါအတွက်အားယူရမယ့်ကာလပါလားဒါဆိုရင်ဒီအရဒီအချိန်လေးမှာအိမ်မှာနေရင်းနဲ့လိုအပ်တဲ့ energy တွေ battery တွေကိုအိမ်မှာထိုင်ပြီးတွင်းနေဖို့လိုအပ်တယ်ဆိုတော့ဒီကာလ crisis ကာလကြီးကိုပြီးသွားတဲ့အခါမှာကိုယ်ကဘယ်လိုပြန်ထွက်လာမလဲ energy အပြည့်နဲ့ 100% full energy အပြည့်နဲ့ပြန်ထွက်လာပြီးတော့အောင်မြင်အောင်ဆက်ပြီးတော့ရင်ဆိုင်နိုင်ရမှာဖြစ်တယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကနားနေတဲ့အချိန်မှာလည်းအားတွေကကုန်အထူးရလဲလုံးဝနောက်ဆုံးကြတော့ 0% ဖြစ်သွားတယ်။ COVID ကာလကြီးလဲပြီးလဲပြီးတော့အခြေကိုပြန်ထွက်တဲ့အခါမှာအားမရှိတဲ့အဲနေထိုင်ကြီးနဲ့ပြန်ထွက်မယ်ဆိုကျွန်တော်တို့အောင်မြင်မှာမဟုတ်ပါဘူး။ဟုတ်ပါတယ်။အဲကြောင့်ဒီကာလမှာကျွန်တော်တို့အားသွင်းထားပါ battery အပြည့်သွင်းထားပါအားသွင်းတဲ့နေရာမှာရုပ်ခွန်အားစိတ်ခွန်အားအကုန်လုံးတက်နိုင်တဲ့မြတ်သွင်းထားပါလို့ကျွန်တော်ဟိုညွှန်ပြချင်ပါတယ်။ဟုတ်ကဲ့ပါကူ။အဲဆိုလို့ရှိရင်ဒီကာလကြီးမှာသူတို့အနေနဲ့ဒီကြုံလာတဲ့အခက်အခဲတွေကိုသူတို့အခွင့်အလမ်းအနေနဲ့သူတို့မြင်ရမယ်ပြီးလို့ရှိရင်ဒီချိန်မှာသူတို့ဟိုရှေ့တိုးမဲ့စင်နောက်ချစ်တလန်းဆိုသူတို့အင်အားတွေဖြည့်ထားရမယ်အင်အားဖြည့်နေရမှာကိုယ်ခန္ဓာလည်းအင်အားဖြည့်ထားလို့စိတ်ခံခွန်အားလည်းဖြည့်ထားရမယ်ဖြည့်ချိန်မှာသူတို့ဒီချိန်မှာဆရာကဦးနာပြောသူတို့ဟို live session တွေနားထောင်တာအကျိုးရှိမဲ့စာပေဖတ်ရှုရအောင်နောက်ပြီးရှင် motivate စိတ်ခွန်အားတက်စီမဲ့စာပေစာရွက်တွေဖတ်ရှုရအောင်နောက်ဟိုဦးနာလို့ပြောဆရာကြီးပြောသမျှဒီ live တွေကို live ပြီးနားထောင်တာလည်းဒါသူတို့စိတ်ခွန်အားလေးဖြည့်တင်းနေလို့လေဒါကျွန်တော်တို့မျှော်ယုံကြည်လို့ရပါတယ်ဆရာဆိုတော့ဦးနာဟိုဆရာပြဆွေးနွေးတော့တဲ့အထက်မှာအဲလူတွေဟာဟိုစိတ်ခွန်အားနည်းသွားတဲ့အချက်တွေမှာသူတို့မှာမျောလင်းချက်မရှိတော့လို့မျောလင်းချက်အားနည်းသွားလို့ဆိုတဲ့အချက်ကလေးလေးဆရာဦးနာဆွေးနွေးတော့ပါတယ်ဆိုတော့အဲဆိုလို့ရှိရင်မျောလင်းချက်ပူကောင်းအောင်မျောလင်းချက်တချို့ကမရှိတာလည်းရှိရဲ့ဆရာဘူးကမျောလင်းချက်လုံးဝပျက်စီးသွားတဲ့သူတွေရှိရဲ့ဆိုတော့ဒီချိန်မှာသူတို့ဘယ်ဟာကိုမျောလင်းရမလဲဘယ်ချက်ကိုမူတည်ပြီးတော့ပြန်ပြီးယုံကြည်ချက်နဲ့ပြန်မျောလင်းရမလဲအဲ့ဒါလေးတစ်ချက်လောက်ဆွေးနွေးပြပါအောင်ဆရာမျောလင်းချက်ရှိလာတော့မှကျွန်တော်တို့ကယုံကြည်ချက်တွေပေါ်လာမှာပေါ့နော်
โอเหคมือนเล่นจะไม่ใช่ดุริยางค์อันนี้เนี่ยยงจีแจกก็เลยไม่ใช่ล่ะสรุปแล้วพี่เหมียวเล่นจะท้าพี่ตัวเองแหละยงจีแจกก็ไล่มาอย่างมาแต่ชั่วเหมียวแล้วเหมียวเล่นท้าเลยแต่แม้อะไรดีไอ้นี่อ่ปอมากูเหมียวเล่นท้าได้อ่ปอมาตัวยงจีไม่ใช่ belief ไม่ใช่ป่ะเนาะกูจะบอกยังไงก็ไม่รู้อุ้มมาตัวฉันตาได้ดูเดียวชิเนี่ยโดมเอาเลยโรงงานตะคู่ตีทองเจเนี่ยตัวเหมียวเล่นจะกูไปโรงงานชิ business owner เดียวชิเนี่ยแต่ตัวเหมียวเล่นจะแต่แม้ไอ้เหมียวเล่นจะกูตุกตุไม่ยอมบ่แต่แม้งาผิดไหนมาไม่ถูกกูผิดเจ้าผิดเช่นเนี่ยแต่แม้งาอันนี้เนี่ยเราผิดไหนมาไม่ถูกกูสุดพี่แล้วตุเหมียวเล่นจะออกมายงจีเจ้ไม่ใช่ไอ้ที่ขาใจเนี่ยตัวเหมียวเล่นจะต่อสีเลยยงจีมุไม่ใช่เลยตัวอามาเราผิดละมาไม่ถูกกูอาจารย์คนน่ะกูดูแลเบลล์ได้สักครั้งนะคู่อ่ะยังยี่จีบาร์เลยเหมียวเล่นเจ้เนี่ยยงจีเจ้เนี่ยนะคู่ป้องเสียปุ๋ยลงแต่แม้คนน่ะเบลล์ได้รู้เหมียวเล่นเจ้กูรันกูก็กูสิมาไม่ใช่แล้วพี่ก็พากูเหมี่ยวเล่นอย่างมันเลยไม่ตีปะเนาะโอเคมันก็ตลอดๆเยอะๆแล้วผิดแต่ฉันเราลุงเหงดีตลอดๆเยอะแล้วแล้วเปี่ยวนี่ได้ผิดแต่ปะเออลุงเหง4မျိုးကိုကျွန်တော်ဒီမျှဝေထားတာလေးရှိတယ်โอเคမျိုးကဘာလဲဆိုလို့ရှိရင်တော့ full stop ဆိုတဲ့လူမျိုးသူကကျွန်တော်လုံးဝရက်တန့်နေတာဘာမှမလုပ်တော့ဘူးဟုတ်တဲ့အတိုင်းပဲသူကဘာလဲတက်လိုက်ပြစ်ဆက်မသွားတော့ဘူးဘာမှလည်းဖြစ်မဖြစ်ချင်းဘာမျိုးလင်းချက်မှလည်းမရှိချင်းဒီတိုင်းလေးပဲနေချင်းတယ်ဒီလက်ရှိအခြေအနေဘဝလေးအနေထားမျိုးမှာပဲသူကျေနပ်နေတယ် full stop ဒီနေထားနေသူချိတ်ဆက်သွားဖို့အစီအစဉ်မရှိဘူးနောက်တစ်မျိုးကကြတော့တော်တော်များများလူငယ်တွေဖြစ်တယ်လို့ပဲကျွန်တော်တို့ကတော့ဘဝကိုမရက်တန့်ခြင်းဘူးအောင်မြင်ခြင်းနဲ့ကြီးပွားခြင်းနဲ့ချိတ်ဆက်သွားခြင်းနဲ့ full stop တော့မဖြစ်ခြင်းဆက်သွားခြင်းနဲ့ဒါပေမဲ့ဘယ်သွားရမလဲမသိဘူးဆိုတဲ့ question mark လို့လူမျိုးကြီးရှိတယ်ဟုတ်ကဲ့ question mark ကကြတော့အဓိကသူတို့စီမှာခုနပြောတဲ့မျောလင့်ချက်မဲ့နေတာအဲတော့မို့အာကိုမျောလင့်ရမလဲဟုတ်ကဲ့ dream ပြောင်းနေတာအဲ့ဒါဒီအဆိုးဆုံးဖြစ်ပါတယ်ဒါကြောင့်လက်ရှိအနေအထားကိုကိုယ့်ရဲ့ပိုတွင်းရနေကျွန်တော်တို့စာမှာပေါ့နော်ငါဘာလုပ်နိုင်တယ်လဲငါဘာဖြစ်ချင်တယ်လဲအဲ့ဒီမေးခွန်းကကြတော့ကျွန်တော်တို့ဟို trainer တွေ speaker တွေဆရာတွေကိုလည်းမေးလို့မရအောင်ကိုယ့်ကိုယ်ကိုပြန်မေးမှရမှာငါဘာဖြစ်ချင်တာလဲဘယ်လမ်းကြောင်းကိုရောက်ချင်တာလဲအဲ့ဒီအဖြေကိုရအောင်ရှာမှာပေါ့နော်နောက်ပြီးတော့ကိုယ်ဘာကိုဝါသနာပါတယ်လဲကိုယ်ဘာလုပ်ရမှာကိုပျော်ရွှင်တယ်လဲဘာလုပ်ရမှာကိုစိတ်အားထက်သန်တယ်လဲအဲ့ဒီအပိုင်းကိုကျွန်တော်တို့ကပို့ပြီးတော့ရှာဖွေမှရနောက်ပြီးတော့ကိုပြီးသွားပြီဆိုလို့ရှိရင်အနာဂတ်မှာကိုဘယ်လိုမြင်ကျင်တယ်လဲနဲ့ကိုမိသားစုကိုလည်းကိုဘယ်လိုမြင်ထားကျင်တယ်လဲဒီလိုအနေနဲ့နေနေကြည့်တာသူ့ရဲ့ဒီ project ကိုရှာနေတာသူ့ရဲ့ပျော်လင့်ချက်ကိုရှာနေတာအဲ့တော့တကယ်လို့ဒီကဒီနားထောင်နေတဲ့ဒီငွေချင်းတွေပြည်သက်တွေမိတ်ဆွေတွေအနေနဲ့အဲ့လိုမျိုးလမ်းပျောက်တဲ့သူတွေထဲမှာပါနေပြီးလို့ရှိရင်တော့ငါဘာလုပ်မှလဲဆိုတာကိုမေးဖို့လိုအပ်ပါတယ်ကျွန်တော်အမြဲတမ်းပြောတဲ့ဥပမာလေးတစ်ခုရှိတယ်သူကအင်းအောက်ကိုဆင်းသွားပြီးတော့တက္ကစီကိုတားရတယ်ပေါ့နော်ဟုတ်ကဲ့တက္ကစီကာသမလာရက်တယ်ကာသမကဘာမေးလဲဆိုဘယ်သွားမလို့လဲလို့မေးမှာဘယ်ကာသမပဲတားတာသူတို့မေးမှာဒီဘယ်သွားမလို့လဲအဲ့မဲ့သူကကားသားပြီးတော့မှသူစဉ်းစားတယ်ဟုတ်တယ်ကားသာတားလိုက်တာဒီဘယ်သွားမလဲအဲ့တော့ကာသမကသူကမေးတယ်ကျွန်တော်ဘယ်သွားရင်ကောင်းမလဲဟုတ်ကဲ့ဘယ်သွားရမလဲဆိုကာသမသူ့အဒီလူအယူလားပေါ့ကားလည်းတားသေးတယ်ပေါ့အကြောင်းမျိုးကြည့်တယ်များသွားကျင်တယ်လမ်းခင်ဗျားတိမှာကျွန်တော်လိုက်ပို့ပေးလို့ရမှာပေါ့မှန်ပါတယ်ဘယ်သွားကျင်တယ်လဲသူစဉ်းစားတယ်လို့ပြားသွားရင်ကောင်းမလား shopping center သွားရင်ကောင်းမလားဈေးသွားရင်ကောင်းမလားပန်းချံသွားရင်ကောင်းမလားဆိုတော့ तू ဘယ်သွားမှမသိနေတာဖြစ်တဲ့အတွက်ဘယ်မှမရောက်ဘူးဖြစ်တယ်အဲ့တော့အရင်ဆုံးအဲ့လိုမျိုးဖြစ်နေပြီဆိုရင်ဘယ်မှမသွားခင်ဘယ်သွားကျင်တယ်လဲဆိုတဲ့ direction လမ်းကြောင်းကိုတိဖို့လိုအပ်ပါအဲ့ဒါလေးကိုအရင်ဆုံးရှာဖွေဖို့လိုအပ်တယ်ဟုတ်ကဲ့ပါအခြေခံကို talent ကိုအခြေခံကိုယ့်ရဲ့ passion ကိုအခြေခံဟုတ်နော်အဲ့ဒီဘာပုံမှာအခြေခံပြီးတော့ရှာမှာဖြစ်ဟုတ်ကဲ့ဟုတ်ကဲ့ပါကွဟိုဦးနာကိုဖူးကိုဆက်သွားတဲ့ဟာတည်းမှာဦးနာလူငယ်မျိုးစားက၄မျိုးရှိကျွန်တော်တို့ပြောတယ် food store ရယ် question mark ရယ်ဟုတ်ကဲ့အခုနောက်တစ်မျိုးကဘာလဲဆိုတော့ the column ဆိုတဲ့ column ပေါ့နော်ဒီအဆက်ကလေးနှစ်ဆက်ပေါ့ column ကကြာတော့သူကကြာတော့ဟုတ်ပြီ question mark လိုမျိုးမဖြစ်တော့ဘူးသူဘယ်သွားရမလဲဆိုတာသူသိပြီဘန်းနိုင်ဆိုတာတွေရှိလာလမ်းကြောင်းလေးပေါ်လာနော်အဲ့ဒါ the column ဆိုတဲ့တော့အလဲအလက်ဖြစ်တယ်အဲ့သူကဟိုလည်းမရဘူးဒီလည်းမရဘူးဆိုတော့အဲ့ဒီအချိန်မှာသူကသူ့ကိုယ်သူရှာဖွေတာမတွေ့တဲ့အခါမှာသူဘာလို့မှမသိတဲ့အခါမှာ question ဒီဟို the column တွေကဘယ်လိုစဉ်းစားလဲဘေးရသူတွေကဘာတွေလုပ်နေကြလဲဘယ်တွေသွားနေကြလဲသူကခေါင်းပြီးထွက်ကြည့်တယ်ကိုဘယ်သွားချင်မှမသိတော့လေကိုတငယ်ချင်းတွေကဘယ်သွားနေလဲကိုတငယ်ချင်းကိုလည်းမင်းနင်ဘာဝါဒနာပါလဲနင်ဘာတက်နေလဲနင်ပန်းတိုင်းကဘာလဲအဲ့ဒီအတိုင်းပဲသူက live လုပ်ချင်တယ်ငွေချင်းအဆိုတော့သူကလည်းအဆိုတော့ live ဖြစ်ချင်တယ်ငွေချင်းက online shop လုပ်ရင် तू ကလည်း online shop live လုပ်ချင်တယ်ငွေချင်းကဟိုစာတင် तू ကလည်း live တင်ချင်တယ်ဆိုတော့
ตู้เยยีมั้นแจปั้นနိုင်ดิตู้ဘောမှာမမှုတီပဲနဲ့ตู้ဘရသူတွေဘာတွေလုံးနေတယ်လဲဆိုတာကိုไลချီပြီးလူတွေလုံးတဲ့အတိုင်းသူကไลလုံးတာပြက်ဟုတ်โอเคပါအဲအဲ့လိုမျိုးပေါ့เนาะအများနောက်ကိုไลပြီးတော့အများညာသွားလေးရှိတဲ့ဘုံဒီမန်းချက်အများဖြစ်ခြင်းတဲ့ဘုံမှာไลပြီးတော့သူကဤဆောက်ကြတာတွေရှိတယ်ပေါ့เนาะโอเคပါဒီလိုနဲ့သွားတာဖြစ်တယ်သူကဥဆောင်သူတော့မဟုတ်ဘူးသူကတော့လောက်လိုက်ဖြစ်တယ်ပေါ့เนาะတက်ကောလမ်းဖြစ်ပါနောက်ဆုံးလူပြောက်ကတော့ that exclamation ဖြစ်ပါတယ် exclamation mark armadate ဟုတ်ကဲ့ဒီလိုမျိုးဒီလူငယ်တွေကြတော့သူတို့တွေမှာခုနပြောတဲ့ဖြစ်ချင်တဲ့စိတ်ကိုပါဖြစ်ချင်တယ်ဆိုတာကိုသိတယ်ကိုရောက်ချင်တဲ့ဘန်းတိုင်းကိုတိုင်းရှာဖွေတွေ့ရှိသွားတဲ့အခါမှာဒလို့စေတော့အဲ့ဒီလမ်းကြောင်းကိုသွားလဲမသွားရသေးဘူးရောက်လဲမရောက်ရသေးဘူးဒါပေမဲ့သူသွားမဲ့လမ်းကြောင်းနဲ့ဘန်းတိုင်းကိုတိလိုက်တဲ့အချိန်မှာပဲဒီစိတ်ရဲ့ယုံကြည်မှု energy တွေခုနပြောတဲ့စိတ်တက်ခွန်အားတွေအများကြီးတက်လာညလုံးကြရောင်ကြီးတန်းလာတော့အဲညလုံးနေရာအစအယောင်တွေတောက်လာပြီးဖြစ်ချင်စိတ်တွေပေါ်လာတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလောက်အောင်ထူတာလေလူများအားချအောင်နှစ်သက်အောင်တရားဖြစ်အောင်မြင်အောင်ဖြစ်ဖြစ်ပြီးတော့ဖြစ်ပြီးတော့ပါတယ်မျိုးကြီးဖြစ်တယ်ဒီ exclamation ဆိုတဲ့မျိုးပေါ့လူတွေကိုအဲအားချနှစ်သက်ပျော်ရွှင်သွားအောင်အဲလူတိုင်းရဲ့ role model ဖြစ်အောင်သူ့ကိုယ်သူတည်ဆောက်နိုင်တယ်လုပ်နိုင်တယ်ဖြစ်တယ်အဲကြောင့်လောလောဆယ်၄မျိုးရှိတယ်ပေါ့နော် full stop ရယ် question mark ရယ် a colon နဲ့exclamation အခုဒီ live မှာကြည့်နေတဲ့ဒီလူငယ်တွေပါမယ်ဆိုလို့ရှိရင်လည်းလက်ရှိကိုယ့်ကိုယ်ကိုပြန်သုံးသပ်ဖို့လိုအပ်တယ် question mark ကရက်တန့်နေပြီလား sorry post stop ကရက်တန့်နေပြီလား question mark ကလမ်းပြောင်းနေရလားအကောလမ်းသူများလုတဲ့အတိုင်းဘာတွေကောင်းတယ်လဲသူများမွေးငါရောင်းနေလဲ live ရောင်းသူများဟိုလက်ဖိတ်ဆိုင်ဖွင့်လဲသူက live ဖွင့်သူများလုတဲ့မြောက် live ကြည့်ပြီသူများရဲ့လူတူကြီးနောက်ကိုပဲ live နေမိတာလားတော့မဟုတ်ကိုလမ်းကိုဖောက်ကိုယ့်ကိုယ်ကိုအောင်မြင်အောင်စူးစမ်းပြီးတော့အဲကောင်းဆောင်ကောင်းတယောက်ဖြစ်အောင်အောင်မြင်သူတယောက်ဖြစ်အောင်စူးစမ်းနေရလား exclamation လို့လူလာပါတော့ဒါလေးကိုပြန်ပြီးသုံးသပ်ဖို့လိုအပ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုအဲ့တော့နားထောင်နေကြီးကိုမောင်နှမကြီးလေတကယ်လို့ကိုဘယ်ထဲမှာပါလဲဗောလေဦးနော်လေကိုဖူးပြောတဲ့ဒီ full stop question mark colon နော် exclamation ဘယ်ထဲမှာပါလဲအောက်မှာ comment လေးတစ်ချက်လောက်ရေးတော့အောင်နော်ကျွန်တော်ဘယ်လိုလူစားမျိုးလေးများလဲကျွန်တော်တစ်ချက်လောက်ပြီးလို့ရှိရင် comment မှာကြည့်အောင်အဲ့တော့ကိုဖူးတကယ်လို့အဲ့လိုအဲ့တို့ဘယ်လိုမျိုးကြော်လွားမယ်စိတ်ခွန်အားတိုးတက်အောင်မယ်ဆိုလို့ရှိရင်လေကျွန်တော်နားလေသွားပြီနောက်ဘယ်လိုလုပ်အောင်မယ်ဆိုနီးတိုင်းလေကျွန်တော်နားလေသွားအဲ့အချိန်မှာရီမန်းချက်အဲကအရေးကြီးရယ်ဆိုတော့ကိုဖူးပြောပြသွားရတော့ရီမန်းချက်မျောလင်းချက်ပန်းနိုင်လေသူတို့တက်ဖို့အတွက်ဆိုတော့လေဒါဘယ်လိုလုပ်အောင်မယ်ဆိုတော့ကိုဖူးပြောသွားပြီနောက်ဒီမျောမန်းချက်သူတို့ရီမန်းချက်လေးထားပြီဆိုတော့ဒီထဲမှာလေဒါဟို confidence ပေါ့လေဒါဟိုယုံကြည်မှုကိုကိုတိုင်းယုံကြည်ရီမန်းချက်ထားပြီးဒီယုံကြည်မှုရှိရမှာလေသူထားပြီးသွားပြီဆိုရင်ဒါသူတို့ဒီချိန်ကိုဆက်ပြီးကြော်လွားမယ်ဆိုရင်ဒါ mindset ကောင်းတဲ့သူတွေနဲ့ဒီချိန်ကိုကြော်လွားလို့ရမယ်လို့အဲကျွန်တော်တို့ပြောလို့ရတယ်ပေါ့အဲ့ဆိုလို့ရှိရင်ကျွန်တော်နောက်ထပ်မေးခွန်းလေးတစ်ခုအားကိုအဲ့တော့ mindset ဟာတကယ်ပဲအရေးကြီးသလားဒီချိန်မှာဆရာညီမတော်ပတ်စံဟာပိုအရေးကြီးတယ်လို့ထင်တယ်။ဥမာကိုကျွန်တော်တို့ဥမာပတ်စံမရှိဘူး။သူကလုံးဝပတ်စံမရှိဘူးကိုကူ။အဲနောက်လာကိုဥမာလဲပတ်ဖို့အတွက်အင်ကန်းကားကြီးပိုင်းလို့သူကုံသွားပြီးဝန်တန်းတွေအတွက်လည်းသူဖြုတ်ရတော့မယ်။ဒီချိန်မှာသူ့အချိန်မှာဒီချိန်မှာသူ့တဲ့ငွေဟာပိုအရေးကြီးတာဒါမှမဟုတ်လို့ရှိရင်ဥနောက်လို့ကိုကူပြောလိုက်သလိုအခက်ခဲဟာအခွင့်လန်းလို့ပို့ပြီးတော့ယုံကြည်တဲ့တန်မာတဲ့တကယ်ကိုဟိုတိုက်ထုတ်နိုင်တဲ့ဒီခွန်အားပြည့်ရဲ့စိတ်ဟာပိုအရေးကြီးနေလား။အဲ့ဒါလေးလေးတစ်ချက်တော့ဆွေးနွေးပြပါဦး။ဟုတ်ကဲ့။အဲ့တော့အခုအဲ့ဒီဒီအဲဒီတယောက်မေးတဲ့မေးခွန်းပေါ့နော်အဲ့အဲ့ဒီမှာသူလည်းပြန်သုံးသပ်ဖို့လိုအပ်တယ်ဒီအချိန်မှာငွေကအရေးကြီးလားစိတ်သက် mindset ကအရင်အရေးကြီးသလားနောက်ပြီးတော့ဒီ life ကိုကြည့်နေတဲ့သူတွေဆိုလို့ရှိရင်လည်းဘယ်လိုမျိုးမြင်တယ်လဲပေါ့နော်ကို့အမြင်လေးလည်းဒါကို့အမြင်ဟာကို့ရဲ့ကို့ရဲ့ mindset လို့လည်းပြောလို့ရငွေသားလင်းအရေးကြီးဆုံးလို့မြင်တာလေဒါသူ့ရဲ့ mindset တစ်ခုဖြစ်တယ်ဒါမှမဟုတ်ဒီအချိန်မှာဒီအခက်ခဲတွေကိုဟိုရအောင်ကြော်ဖြတ်မယ်ဆိုတဲ့စိတ်သက်ကလည်းဒါ mindset တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီစုံဦးတီထွင်လူငယ်တွေတော်တော်များများစပြီးတော့ကိုလုပ်ငန်းကိုစလုပ်တဲ့အခါမှာလုံးဝ0နဲ့စခဲ့ရတာရှိတယ်ဟုတ်ကဲ့ပါတော်တော်အားဖြင့်တော့ဒီ entrepreneur တော်တော်များများဒီသူတို့စီမှာခုနပြောတဲ့အခွင့်အလမ်းရှိတယ် opportunity ကိုမြင်တယ်ဒီလိုလုပ်ရင်ဒီလိုဖြစ်မယ်ဆိုတာကိုသူတို့သိတယ်ပေါ့ဒါပေမဲ့ခုနပြောတဲ့ခုနလိုနောက်ခံ background အထောက်အပံ့မရှိတာငွေကြေးမလုံလောက်တာအဲအဆင်မပြေတာလူအင်အားမရှိတာအဲဒီမရှိတဲ့အရာတွေနဲ့ရှိအောင်လုပ်လာတဲ့အခြေအနေမျိုးပေါ့နော်အဲ့ဒီမှာဘယ်လိုအဆုံးကငွေထက်ဆိုင်ခုနပြောတဲ့စိတ်ဓာတ်ကအရေးကြီးဆုံးဖြစ်နေတယ်ဟုတ်ကဲ့။ဒါတော့ကျွန်တော်တို့ဒီဟိုတော်တော်များများလဲဒါအဆုံးတီထွင်စခဲ့တဲ့သူတွေအတွက်အတိမာပါနော်။တခါကြီးကျရင်လုပ်ငန်းကလဲပတ်နေပြီးတော့မှငွေပြတ်သွားတာတွေဒါမှမဟုတ်လဲ resource ပြတ်သွားတာတွေဒါမှမဟုတ်ကိုယ့်ထက်အင်အားကြီးမားတဲ့ဟိုကတော့အခုမှ entrepreneur ပေါက်ဆာဆိုတော့ကိုယ့်ထက်ငွေဒဏ္ဍအင်အားကြီးတဲ့သူတွေအတိုင်းဝိုင်းတောင်းတဲ့သူတွေကကိုယ့်လိုအလားတူ business model တစ်ခုကိုအရင်းနှီးကြီးကြီးနဲ့ထထုတ်လိုက်တဲ့အချိန်မျိုးမှာကိုယ့်ဘက်ကဟိုစိတ်ဓာတ်ကတော်တော်လေးကိုယိုင်နေသွားနိုင်တယ်သို့မဟုတ်လည်းအားတွေရုပ်သွားနိုင်တယ်ပေါ့နော်ဟုတ်ကဲ့အချိန်လေးမျိုးမှာပဲဖြစ်ဖြစ်အရေးကြီးဆုံးကကိုယ့်ကိုထောက်ပံ့ထားနိုင်မယ့်အရာကြီးအဲ့ဒီ mindset ဖြစ်တယ်အဲ့ strong mindset ကတော်တော်အရေးကြီးတယ်
อาจารย์ตัวโรงงานเสร็จเด็ดโรงงานอุตสาหกรรมเสร็จตัวอุติถุนโรงงานเสร็จเดียวกับตัวเศรษฐกับตัวโรงงานตัวเศรษฐจ้าตัวตัวโรงงานเลยจ้าตัวมาเสร็จตัวเลี้ยงตัวตัวโรงงานเลี้ยงตัวมาเสร็จตัวอาชีพตัวตัวชีพของรับผิดชอบตัวตัวโรงงานเลยจ้าตัวมาเสร็จแล้วตัวโรงงานมีคนเลยวันนั้นเนื้อเงี้ยลีเวชิบิสิงายาเวชิบิสิยามนั้นเซเวชิบิสิกยาเวชิบิสิมีโรงงานเสร็จกางส่งจ้างส่งตัวแล้วเนี่ยโรงงานจ้าเช่าไหมอุลุยบ้าวันยันน้าตัวมาเสร็จแล้วยาอารมณ์ไหนมาจันทร์รู้ว่าต้องขนาดไหนมาเราดีจันทร์รู้ว่าสิ่งเดียวไม่เป็นป่ะแค่แค่เราโจมาไปมือตะคุ่นได้หมดมือแค่แค่เล่นโจมไปสีบ้ายแค่แค่เล่นโจมไปจันทร์รู้ควบคุมลูลูยานายเนี่ยแค่แค่ดีสิจันทร์รู้ควบคุมลูลูไม่ยานายเนี่ยแค่แค่ดีเลยสิเลยไหมแล้วแค่แค่ดีเนี่ยจันทร์รู้ว่ายังบ้านในบุรุษลิจินทาบุรุษได้บ่เนาะที่กองสองกองเดียวเอาเมียนในสิ่งเดียวที่เดียวดูเดียวเอาเมียนหูแล้วมาเรางาดาริวโจมาไปลูโจยเนาะลูมิวใช่ไหมบลูต้องเปลี่ยนไปบลูชุ่มเย็นมาแล้วสุดไอ้ที่สิกาเยี่ยมจริงจังไอ้ที่ไม่ได้ตาคุณแต่ไม่จ้าเลยจ้าไปแล้วคุณจ้าไปจ้าไม่ใช่สุดเลยไอ้ที่ใครมาได้จะตายงี้บ่เนาะที่แค่แต่จีพิวเล่ตัวละเนี่ยตัวมาแบบเช่นเดียวเออจันทร์รุ่งมาสิ่งที่หนึ่งงูพี่ยังเล่นเล่าไหนเนี่ยอมยังเล่นเล่าไหนเนี่ยดีไซน์ดันไม่ใช่หรอกยังมวยพลาวเบสิสิเอาเมียงเล่าไหนมาไม่หูเปล่าแล้วคนนั้นบอกเลยอีลูชินีมิวมาแค่แค่ในย่าชิลิเม่แล้วพี่รู้แค่แค่สุราดีลูที่เอาเยอะเยี่ยงสันต์ตะไลกับพี่บ่าเลยที่ชินีมิวมาบ่เนาะจันทร์พับบุเรสกาลีตะกูชิเลยกองส่งที่เอาดามเอาเมียงดูที่เอาแล้วตอนนี้พี่รู้ลูที่เอาเยอะเยี่ยงสันต์ตะชินเนี่ยตู้แค่แค่ในปีจีบ่าตู้ยัตนาดียัตนาดีปีจีบ่าบ่ปีจีบีตัวเองตัวไอ้ที่ยัตนาตัวบลูกไก่ตัวเดเลยที่ยัตนาอีกแค่แค่ตัวบลูชูมีนเดเลยบลูจอดว่าจอดว่าเดเลยอะไรที่ตัวเอเชียนพิบไปตัวนี้ลูกเชนีมิวดีจันทร์รู้เอเชียนีปูตัดหลังเอเชียนีปูทวัดหลังกู้เอเชียนตะเล่าไปสี่ดาบละแต่หมดกู้เอเชียนตะเล่าต่างสี่ดาบละซาตานพิงกู้กูตีตัวสันต์อะไรดาเลยพิบไปแล้วช่วยเสมาเสบไปเลยไม่เจ้าติงขันนะมันสุดาเลยวะอ่าลูกเดียวอายุชิ้นชิมิชิแค่แค่เนี่ยแม่เจ้าเต็งจี้ยามาพี่ป่ะทีนี้ลูกตัวมาพี่เดียวเนาะโอ้ป้าวินจีล็อกอายะหม่องเม่หม่องลาลิลิปูซงจูเลี่ยลิ้นเลี่ยปูพี่ว่าทิ้งช้าลาลิลิวะเนาะป้าวินจีลิ้นเนี่ยเนาะที่ปูซงจูว่าเปี่ยวเนี่ยแม่ป้าวินจีเนี่ยหม่องลาลิลิตู้เนี่ยลิ้นเลี่ยปูพี่ทั่วลาลิลิสุดแล้วแค่แค่นี่เนี่ยจงลาลิลิลูกเนี่ยอายุชิ้นอ่ะปูพี่ว่าปอลนลาลิลิพี่ตัวดียาวกูบลูต้องเจียมเลยดียาวบลูชุ่มเย็นมาเลยบลูไก่ด้วยมาเลยสุดเลยอยากเชื่อไปอ่ะแล้วยังน้องอ่ะดีลูมิวแค่แค่ดีจงบูเรตุรีเลยสิเลยไหมมาจงบูเรตุรีเลยสิเลยไหมอ่ะจันทร์เราดีคริสต์สิเลยหรอจงบูบาร์เลยดีกูตัวเราบอกเลยจงมาเช็ดนั่นปัสสนั่นเนี่ยปัตตาเดคริสต์สิเลยจงบูเลยกูเนี่ยปัตตาเดวะเนาะกูเอ๋บอกว่าแค่แค่เนี่ยปัตตาเดคริสต์สิเลยสิเดี๋ยวลงงานเนี่ยปัตตาเดคริสต์สิเลยจงบูเลยลงกองมันนี่ไปเลยอะไรลงงานเปียตัวอะไรအခြေအနေမကောင်းတော့တာလို့အဲ့ဒီအခြေအနေမျိုးတွေပေါ့နော်အဲ့ဒီမှာကျွန်တော်တို့စီမှာလုံးဝ0ပြန်ဖြစ်သွားတယ်ငါတို့စီမှာဘာမှမရှိတော့ဘူးရှာထားတာတွေစူးစမ်းထားတာတွေဘာမှမရှိတော့ဘူးအဲ့တော့အဲ့ဒီအချိန်မှာကိုယ်ပြန်စဉ်းစားမယ်ငါမှာဘာမှမရှိတော့ဘူးဆိုတာတကယ်သိကြပြီလားအမှန်တော့ရှိတယ်ပြန်ခဲ့တာပေါ့နော်အခုခုဆုံးရှုံးသွားရင်တော့အနည်းဆုံးတော့ကျွန်တော်တို့စီမှာအကျိုးအမြတ်တွေကျန်ခဲ့တယ်အတွေ့အကြုံတွေကျန်ခဲ့တယ်နောက်ပြီးတော့ဒီပေါ်မှာရလိုက်တဲ့သင်ခန်းစာတွေအများကြီးကျန်ခဲ့တယ်ဒါကြောင့်လည်းပြောတာဖြစ်တယ် sometimes you win and sometimes you learn ဆိုတဲ့အရာလေးအမြဲတမ်းပဲအောင်မြင်ဖို့အနိုင်ရဖို့တော့ကျွန်တော်တို့ကမျှော်လင့်နေလို့မရဘူးတခါတလေမှာအဆင်မပြေတာရှိနေတယ်ဒါပေမဲ့အဲ့ဒီပုံမှာသင်ခန်းစာတွေကိုယူတတ်ဖို့လိုအပ်ပါတယ်သင်ခန်းစာကကျွန်တော်တို့အတွက်အမြတ်ဖြစ်တယ်ပို့ဆုံးရှုံးသွားတဲ့ငွေကြေးနဲ့ထိုက်တန်တဲ့သင်ခန်းစာကိုကျွန်တော်တို့ကရအောင်ယူနိုင်အောင်မှာဖြစ်တယ်ဥပမာသိန်းတရာဆုံးရှုံးသွားပြီဆိုလို့ရှိရင်ဒီထဲကနေအမြတ်ထွက်အောင်သိန်းတရာမကတော့အသိပညာနဲ့သင်ခန်းစာတွေပြန်ရအောင်ကျွန်တော်တို့ထုတ်ယူတတ်မှာကိုယ်အတွက်အမျက်ကြံတယ်လို့ပြောလို့ရမှာပေါ့နော်အဲ့တော့လုပ်ငန်းဆုံးရှုံးသွားတဲ့အခါမှာသုံးရှုံးမှုဆိုတာငွေဘာနဲ့တိုင်းတာလဲငွေဆုံးရှုံးသွားတာကိုပြောတာလားဝန်ထမ်းတွေဆုံးရှုံးသွားတာကိုပြောတာလားအဲဆုံးရှုံးသမျှဆုံးရှုံးမှုအားလုံးထဲမှာကိုယ့်ရဲ့စိတ်ဓာတ်ဆုံးရှုံးသွားခြင်းဟာအဆိုးဆုံးဖြစ်တယ်ကျန်တာတွေဘာမှမရှိပေမဲ့ကျွန်တော်တို့စီမှာဖြစ်အောင်လုပ်ရမယ်ဆိုတဲ့အဲ success mindset ကြံနေသေးရင်အဲအချိန်မှဆိုကျွန်တော်တို့ကထားလုပ်လို့ရပါအဲ့တော့လူကလည်းကြံပါနေမယ်လူကလည်းယုံကြည်နေမယ်ညှော်လင့်ချက်တွေထပ်တည်ဆောက်ပြီးတော့ထပြီးစူးစမ်းမယ်ဆိုလို့ရှိရင်အောင်မြင်မှုတွေကိုရနိုင်မှာဖြစ်ပါတယ်ဟုတ်
โอเคป่ะกูแล้วอุน่ากูกูกูพูดเยอะดิสกะลงนี่จารย์เรายังใจลงแมทาว่าเลยอุน่าโหโรงงานสร้าดาหูโรงงานชินเนี่ยสึกแต่ดาตู้เนี่ยโรงงานป่ะเนาะตู้ตู้สึกแต่บล็อกมาเลยดาตู้เนี่ยโรงงานบล็อกมามาเลยเนาะอะแค่แค่สร้าดาลูเดียวอีชิ้นโซนตัดไล่ดาเว้ยดาเล็กๆจารย์เรายังตบจ๋าไว้เลยกูครับครับแล้วฉะนั้นดาโหม่องลาลีลีดาปูซงจู้เนี่ยอลิ้นหยองเนี่ยปูไปแล้วตอกปะลาลีป่ะล่ะตู้เนี่ยอีชิ้นเนี่ยปะยောက်ลีลีแล้วก็รู้ชิงนะโหติงงั้นษาบายะเลยสรุปชิงเราโหซ้องๆตัวเองเนาะย่าได้ติงงั้นษาอเม็ดสรุปในสกะลงเรายังใจไปดิแล้วหน้าท้องนี่กูมองไม่เลยโหกูใจได้อุน่าโหกูตีหาซอรู้บ่าวเมตูมาเมตูจอโหใจได้สกะลงนี่ตรุรู้ชิงอ๋อมาก็ไม่ลียีตัวเนาะเสียพูดเปล่าได้หาลีนะตะเช็ดรอบชื่อเลยสรุปสออุน่าโหกูพูดเปล่าได้อไปลีมาบ่ลีเราถ้าสรุปชิงอะกูดิไครซิสกาลามาถ้าสรุปอุน่าเราเมกุนลีซ่าในเทมมาเราอ่ะโหปะเซ็นหายีจิเราก็เมกุนเนี่ยซ่าหาบาဒါဆိုရင်ကိုကိုရဲ့အဖြေလေးရဆိုလို့ရှိရင် crisis မှာကျွန်တော်တို့အမှန်တကယ်အရေးကြီးဆုံးနဲ့တန်ဖိုးထားရဆုံးဖြစ်မှာဒီ success mindset ဖြစ်နေရပါဆရာ။ Okay okay. Okay ပါအခုဒါဆိုလို့ရှိရင်ဦးနာပေါ့လေကိုဘူးဟိုပြောသွားတဲ့အထက်မှာလည်းကျွန်တော်တို့ကတချို့ကြောက်လို့ရှိရင်ကျွန်တော် control လုပ်လက်အရာလေးရှိရယ် control လုပ်လို့ရတဲ့အရာလေးရှိရယ်တချို့တော့ uncontrol ပေါ့ကျွန်တော် control လုပ်လို့မရတဲ့အရာလေးရှိရယ်ပေါ့ဆိုတော့အဲ့လိုအချိန်မှာလုပ်ငန်းရှင်တွေကဘာတွေးရလဲဆိုတော့ကျွန်တော်တို့ကဆရာကြီးကျွန်တော်တို့ကအောင်မြောင်အတင်းကိုကုန်ယုံပြီးလောက်ကြပါတယ်ဒါပေမဲ့ဒီချိန်မှာဝယ်သူတွေမဝယ်တော့ကြတော့ကျွန်တော်တို့ကစိတ်ပြရပါတယ်ကျွန်တော်ကိုယ့်ကိုယ်ကိုတော့ control လုပ်ပြီးတော့အာတိမီရောင်းနေဆရာဟောလုံငောင်းရောင်းလဲပဲဒါပေမဲ့ဝယ်သူတွေကမဝယ်ကြအဲ့ချိန်ကျကျွန်တော်တို့ပြန်ပြီးစိတ်ပြတ်မိပါအထူးသဖြင့်ဦးနာဆရာဆွေးနွေးသွား uncontrol ဘိုင်းလေးပေါ့ဆိုတော့အဲ့လိုမျိုး uncontrol ဘိုင်းမှာဆိုရင်တို့အနေနဲ့ဘယ်လို mindset ထားသင့်ပါလဲဆရာဟုတ်ကဲ့အဲ့တော့ဒါကကြတော့ဒီဟိုဖြစ်လေဖြစ်ထားလည်းရှိပါတယ်ကျွန်တော်တို့ကတော့ဒီအချိန်မျိုးမှာဒါပေမဲ့ဒါကြီးကကြာရှည်ကြီးလည်းဖြစ်နေမှာမဟုတ်ပါဘောเนาะအဲ့လိုမျိုးသူတို့ကစူးစမ်းနေပေမဲ့ကာဆမ်မာတွေအခုမဝယ်တော့ဘူးဘလောက်ပဲစူးစမ်းပြီးရောင်းရောင်းရောင်းအားကြီးကြာလာတယ်ဒါကြောင့်စိတ်တက်ကြာတယ်ဆိုတာအဲ့ဒီကာလဟာဘလောက်ကြာလဲတလရှိပြီလားဘာမို့ရင်၃လတည်းရှိနေပြီလားဒါမျိုးရှိတာဘောเนาะအခုမှအခုဒီကိုဗစ်ဆက်ပြီးတော့ဝင်တဲ့တလအတွင်းလောက်ပဲရှိသေးတယ်ဆိုလို့ရှင်ဒီတလလောက်နဲ့ဒါလေးတော့မှကျွန်တော်တို့ကတောက်မခံနိုင်ဘူးဆိုလို့ရှင်တော့ဒါအဆင်မပြေနိုင်ဘူးအဲ့တော့ကျွန်တော်တို့ကြိုးပြီးမှန်းထားမယ်တလဖြစ်ရင်ဖြစ်မယ်၂လဖြစ်ရင်ဖြစ်မယ်၃လဖြစ်ရင်ဖြစ်မယ်ဒီကာလာအတွင်းမှာတော့ဟိုရောင်းအားတွေကတော့ကျနိုင်တာတွေရှိမယ်။ဘာကြောင့်လဲဆိုတော့တော်တော်များများလူတွေကကိုယ့်အပူနဲ့ကိုယ့်အခက်ခဲနဲ့စာဝင်နေရက်တီဖို့အနည်းအားဖြင့်ကိုယ့်ရဲ့ခေခါမပြတ်လက်သွားဖို့ဒီနေရာမှာပဲတန်းနေတာတော့ကျွန်တော်တို့ကိုယ်တိုင်လည်းတစ်စက်ပေါ့။ဒါနေရာတွေလိုအပ်တဲ့ဒီဘူးဝယ်တော့မယ်ချမ်းတော့မယ် solution ဖြစ်။ဒါလိုအပ်မှမရှိမဖြစ်လိုအပ်မှလာဒီချိန်မှာကျွန်တော်တို့ကသုံးတော့။ဘာကြောင့်လဲဆိုတော့အားလုံးကလုံးအနာထားတာဖြစ်တယ်ပြရဲအဲ့ဟိုနေသွားငွေရောနေသွားတဲ့အခါမှာကျွန်တော်တို့ရအသုံးစိတ်တွေပါလိုက်ရှော့ချပေါ့။ဒီကရှော့သားပြအသုံးစိတ်ကတော့မကျော့ဘူး။ဘာနဲ့ချက်ပတ်သက်တဲ့အကောင်းလာတယ်ဖြစ်လာတယ်။တော်တော်များများဒီကာလမှာချိန်နေရတယ်။အိမ်ကိုဒီဝယ်မဲ့အစားအိမ်မှာလုံမဲ့ဆန်တို့စီတို့ဈေးတို့စသဖြင့်ပေါ့နော်။ဘာဒီဝယ်ဖို့ပဲသူကစဉ်းစားနေကြ။အဲ့တော့ကိုမွေဒီကာလမှာတော်တော်များများခိုင်ထားကြအမှန်မသိဘူးဘယ်လောက်ကြာမယ်ဆိုတော့အဲ့တော့တော်တော်များ shopping ညိုက်တယ်လို့ဆိုရင်လည်းဒီဘက်လိုပဲကျမ်းမာရေးအတွက်လိုမဲ့တကယ်လိုမဲ့အရာတွေပဲသုံးနေတယ်နော်ပရကုလုပ်ငန်းတဘာဝနဲ့ကိုရောင်းနေတဲ့ product ကဘာလဲဒီအချိန်မှာလူတွေကဘာကြောင့်မဝယ်သေးတာလဲအဲ့ဒါကြည့်တယ်ဘာဖြစ်လဲဒီလိုကမဝယ်သေးတာဖြစ်တယ်ဝယ်တော့တာတော့ဝယ်သေးတာဖြစ်တယ်မဝယ်သေးတာဟုတ်ကဲ့အားထုတ်မှုတော့မရော့မရော့ဖို့တော့လိုအပ်တာပေါ့နော်ပြောဘူးလို့ဒါပေမဲ့ဒီအချိန်ဝယ်သေးမယ်နောက်တစ်ချိန်သူဝယ်လာနိုင်တယ်။အဲဒီအချိန်မလိုသေးပေမဲ့နောက်တစ်ချိန်သူလိုအပ်လာနိုင်။ marketing ကတော့လောက်အောင်ပါပဲ။ကျောင်းတာတော့လောက်အောင်ပါပဲ။ကိုလှုပ်နေတဲ့အလုပ်ကတော့ခိုင်လှုပ်သွားပါ့။အဲ့တော့ကျွန်တော်တို့လည်းဒီကျွန်တော်တို့ကျောင်းမှာလည်းဒီဟိုကျွန်တော်ကလည်းတချို့လည်းပြောပါတယ်။ဆရာလောလောဆယ်တော့ training နဲ့ hop ပြောပွဲတွေရတော့ဒါကျွန်တော်ထားတော့ online သင်တန်းတွေတော်တော်များများသွားကြရမှာပေါ့နော်။အခု solution လည်းဒါ online training တွေတော်တော်များများလုပ်နေကြတယ်။အားမဲ့နေလဲရှိတယ်အဲဆန်ပြီးတော့တက်ရတယ်တင်းနန်းနေလဲရှိတယ်ဒါပေမဲ့လူတော်တော်များများအခုချိန်မှာအချို့ဝန်ထမ်းတွေကလာစာရှော့တဲ့ထဲမှာပါတယ်ခုပြောတဲ့လာစာမဲ့ခွင့်ပေးလိုက်တာတွေပါတယ်တော်များများအဲဝင်ငွေမှာထိခိုက်နေတဲ့အတွက်ဆရာတင်းနန်းတော့တက်ပါမလားပေါ့နော်ဟုတ်ကဲ့ဒီမှာမရောင်းမဲနဲ့ခဏထားပါပေါ့နော်အဲဟုတ်ကဲ့ဒါပေမဲ့လည်းမဟုတ်ဘူးတက်တဲ့သူတွေကြောင့်လည်းတက်နေကြတာပဲဟုတ်ကဲ့ဝဲတာမဝဲတာသူ့အလုပ်ရောင်းဖို့ကငါတို့အလုပ်ဘာလို့ကိုယ်ကရောင်းတော့မှလည်းဟုတ်တယ်ဝယ်ချင်းမဝယ်ချင်းနဲ့ဆုံးဖြတ်ချက်ကသူတို့လို့သူတို့အတင်းဝယ်ဖို့လို့တွားပြောလို့လည်းမရဘူး။ဒါပေမဲ့သူတို့ဝယ်လာအောင်ပဲကျွန်တော်တို့ကဖန်တီးနေလို့ရ။ဒီလိုနီးနဲ့သူတို့မဝယ်သင့်ဘယ်လိုနီးနဲ့ဝယ်လာအောင်ဖန်တီးမလဲ။အဒီနီးနဲ့လည်းမဝယ်သင့်သူတို့ဘယ်လိုနီးနဲ့စိတ်ဝင်စားလာအောင်ဘယ်လိုဆွဲဆောင်မလဲ။ဒါပဲကျွန်တော်တို့ကအခုပြီးတစ်ခုလိုက်စဉ်းစားပြီးအားထုတ်နေရမှာ။အဓိကတော့ကိုယ့်အလုပ်ကိုလုပ်နေဖို့ဖြစ်တယ်။
ချိန်တိုင်းတော့တို့ကပြန်ပြီးတုံ့ပြန်လာနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့အခုကဘာ crisis မှမဖြစ်ဘဲနဲ့အရင်အခြေအနေမျိုးကောင်းနေတဲ့ခေတ်ကောင်းနေတဲ့အခြေအနေမျိုးမှာမှကိုယ့်လုပ်ငန်းကဘယ်လောက်စူးစမ်းမရပါဘူးဆိုလို့ချင်းတော့ပြဿနာတစ်မျိုးပေါ့ဟုတ်ပါဘူးလုပ်ငန်းတစ်ခုတည်းဖြစ်နေတာမဟုတ်ဘူးလူတိုင်းတစ်မျိုးတွေဖြစ်နေလူတိုင်းဘယ်ဟိုလူတိုင်းဆိုပေမဲ့လည်းလက်ရှိမှာရောင်းနေရတဲ့လုပ်ငန်းတွေလည်းရှိပါတယ်မရောင်းရတဲ့လုပ်ငန်းတွေရှိပါတယ်သူတဘာဝပုံမှာပေါ့ product ပုံမှာမူတည်ရပေါ့နော်အဲဒီလူတွေရဲ့ဝယ်နိုင်တဲ့အခြေအနေနဲ့ခဏထိန်းထားတဲ့အခြေအနေပေါ်ဒီမှာမူတည်ပါတယ်လို့ကျွန်တော်တို့အဲ့လိုမြင်ဒီလိုမျိုးမြင်လိုက်တဲ့အခါမှာတော့နည်းနည်းလေးစိတ်သက်သာစိတ်တကြမယ်ဆိုစိတ်သက်သာရသွားတာအဲ့တော့ငါတို့တွေအဲဒီလုပ်စရာရှိတော့ဆက်လုပ်နေရမှာပဲဒါကြီးပြီးသွားရင်တော့ငါတို့တွေပို့ပြီးတော့ကြောင်းရမှာပဲဒီအခြေအနေမျိုးမှာတော့တောင်းခံရမှာဖြစ်တယ်အဲ့တော့ဇွဲဆိုတာဒီတာရှည်ခံတဲ့စိတ်ဖြစ်ပါတယ်ဒီတာရှည်ခံတဲ့စိတ်အခုခဏလေးနှစ်ပတ်သုံးပတ်လောက်လေးမရောင်းရတာနဲ့သိနေကြသွားရင်တော့ဒါတရှိမခံဘူးပေါ့နော်အဲ5လ6လတစ်နှစ်လောက်ဖြစ်လာတယ်ဆိုလို့ရှိရင်တော့တမျိုးအဲ့ခါကျရင်တော့ပုံပြီးတော့အားရရောလာမှာပေါ့နော်အခုတော့တစ်လ2လလောက်နဲ့ဆိုလို့ရှိရင်တော့ဟိုဒီလိုမျိုးဖြည့်သွေးလို့ရပါသေးတယ်လို့ဟုတ်ကဲ့ပါကဘူးဟိုကျွန်တော်ကအခုပြောတဲ့စကားလုံးလေးအရင်ကြိုက်ပါတယ်ဇွဲဆိုတာဒါတရှိခံရမယ့်စိတ်ကလေးပေါ့လေစိတ်တက်လေးအာမေဆိုကျွန်တော်ကတော့မေကွန်လေးမှာလဲကျွန်တော်ဟို control ရှိရယ် control ဆိုကိုထိန်းချလို့ရတယ်အဲကိုထိန်းချလို့ရတယ် mindset ကြောက်ချင်းကိုတူတောင်လို့လို့ရတယ်ဥနာ uncontrol ပေါ့ကိုထိန်းချလို့မရတဲ့ customer တွေရဲ့ behavior တွေဝယ်လားမဝယ်လားကျွန်တော်ထိန်းချလို့မရဘူးဒါပေမဲ့ကိုဖူဖြေရလိုက်တာကဒါသူတို့ထိန်းချလို့မရရင်တော့ဒါကျွန်တော်တို့နေ 100% ပေါ့လေကိုရဲ့ခွန်အား site မှုဒါ short ချလို့မရဘူးဆိုတော့ကျွန်တော်မြင်သဘောပေါက်မိပါတယ်ကိုဖူကျွန်တော်တို့စူးစမ်းအားထုတ်နေတဲ့ခုနနေတဲ့မေကွန်ထဲမှာပါတော့ကျွန်တော်တို့ပို့ပြီးတော့လဲစူးစမ်းတယ်ပို့ပြီးတော့လဲရောင်းတယ်ဘယ်လောက်ရောင်းနေရတာနဲ့သူတို့ကမဝယ်သေးဘူးပေါ့မဝယ်ဘူးပေါ့နော်အဲ့လောက်ရောင်းနေတာတော့မဝယ်သေးဘူးဆိုလို့ရှိရင်စိတ်တက်ကြိုက်မရောင်းတော့ရင်ပို့စိုးသွားမှာဟုတ်ပါတယ်ကွာရောင်းနေတာတော့မဝယ်ဘူးဆိုတော့မရောင်းတော့ရင်ပို့စိုးဖြစ်တယ်အဓိကတော့မရှော့ဖို့တော့လိုတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဟာနားထောင်နေသူတွေအားလုံးဒီစလုံးလေးကြိုက်ရဆိုရင်နိုင်ရမှာဒါ print ထုတ်ကြီးကြီးလေးကပ်မှာနော်ရောင်းတာတော့မဝယ်လို့ရှိရင်မရောင်းလို့ရှိရင်ပို့ပြီးစိုးမယ်ဆိုစကလုံးလေး print ထုတ်ပြီးကပ်တင်ပါလေโอเคဆိုတော့ဒါတော့ကျွန်တော်မေးကျင်တဲ့မေးခွန်းလေးကျွန်တော်နည်းနည်းလေးမျိုးသိပ်ပြီးတော့ဆက်ပြီးထားလိုက်ပါမယ်။နောက်အောင်မှလည်းညီကမွန်မိုင်အားလုံးမေးနေကြရဆိုတော့ကျွန်တော်သူတို့ကိုဥစားပြုပြပါမယ်။ဆိုတော့အခုဟို comment လေးတချို့ကြော်ဝါလို့ဆိုရင်လည်းဒါကျွန်တော်ငယ်ငယ်တိချပြပါနော်။တချို့ comment တွေအပေါ်ရောက်သွားလို့ရှိရင်ကျွန်တော်မမြင်ရဘူးပါ။โอเคအရင်ကောင်းတဲ့ဥပမာလေးပါတဲ့ဆရာကျေးဇူးတင်ပါတယ်တဲ့။မနေ့ကလေနေ့ကသူကျွန်တော်တို့ကိုသူရ post လေးတင်ထားတဲ့အောက်မှာမေးထားတာလေးရှိတယ်။ကျွန်တော်မေးခွန်းလေးတွေဝင်ဖတ်ကြည့်နှစ်ခုလောက်တစ်ခုနှစ်ခုလောက်ပဲတွေ့ဟုတ်ကဲ့ဒီမေးမယ်လို့ထင်ပါတယ်နော်ဟုတ်ကဲ့ပါကူဒီအချိန်မှာတယောက်မေးထားရှိတယ်ဥမာ certificate တွေ diploma တန်းတွေသင်တန်းတွေတော်တော်များများဖွင့်နေကြတယ်ပေါ့နော်အဲ comment တွေတော့တွေ့မိလားမသိဘူးအဲ့ဒါသူအသုံးတည်လာအသုံးတည်လာပေါ့နော်လုပ်ငန်းခွင်အတွက်အသုံးတည်လာဒါတွေကိုအဲ့တော့ဒီကာလမှာကျွန်တော်တို့က landing တော်တော်များများလောက်အောင်မှာဖြစ်တယ်ခုနပြောတော့ battery သွင်းတဲ့ကာလအနည်းအပြင်ဓာတ်တွေးတဲ့ကာလပေါ့တွေးနေရမှာတွေးနေရမယ့်အချိန်ပေါ့ခုတ်နေလို့လည်းမပြီးဘူးကျွန်တော်တို့ခုတ်နေတဲ့အချိန်ကြီးကြာခဲ့ပြီဓာတ်ကလည်းတုံးလာပြီပေါ့နော်ခဏခဏခုတ်နေတော့အဲ့တော့ဒီချိန်မှာတော့ခုတ်တာလေးကိုခဏနားလိုက်ရတော့ဓာတ်လေးကအနားရသွားတယ်အော်နားရသွားတဲ့အချိန်မှာဒိန်ထဲမှာပဲထည့်ပြီးတော့ဒိန်ထဲမှာထည့်ထားပြီးတော့အိတ်လိုက်စားလိုက် TV ကြည့်လိုက်လုပ်နေမယ့်အစားဒိန်ထဲကနေထုတ်ခုတ်တော့မခုတ်သေးဘူးဒါပေမဲ့ဘာလို့လဲဆိုတော့တွေးရမယ်ဆိုတဲ့အချိန်ပေါ့အဲ့တော့ landing လုပ်ဖို့လိုအပ်တယ်ဒါမှကိုကထက်မြက်လာမယ်အတွေးခေါ်ပိုကောင်းလာမယ်ခဏလို့စိတ်သက်တွေပို့ပြီးတော့ခိုင်မာလာမယ်ယက်တီမှုတွေပို့ခိုင်မာလာမယ်ညှို့လင့်ချက်လေးတွေအစုံတရာရှိလာမယ်အဲ့တော့သူပေးတဲ့ certificate အတန်း diploma တန်းတို့တချို့ကြတော့လဲ certificate လည်းမပေးဘူး diploma လည်းမပေးဘူး free online သင်တန်းဘာမဆိုကျွန်တော်တို့ကတက်ရမှာဖြစ်တယ်နောက်ပြီးတော့အဲ့ဒါတွေကလုပ်ငန်းခွင်မှာအသုံးဝင်သလားဘဝမှာအသုံးဝင်သလားအသုံးရတက်ရလားဆိုရင်မေးခွန်းကဘယ်ပုံမှာမူတည်လဲဆိုတော့ကိုရောအသုံးချရလားဆိုတဲ့ပုံမှာအသုံးတက်မတက်ဆိုတာအသုံးချမချပုံမှာမူတည်တယ်ဒါအရင်ရေးကြည့်တယ်ဘလောက်အတုံးတဲတဲ့သင်ကန်းစာတွေဘလောက်အတုံးဝင်တဲ့လမ်းပြန်နေတဲ့ဒီပလိုမာတွေစာတီဖီကိတ်ကြီးတွေဖြစ်ပါစေမတုံးမဲ့ပြစ်ထားရင်တော့အတုံးမတည့်ဘူးအတုံးလည်းမဝင်ဘူးတန်ဖိုးလည်းမရှိဘူးပေါ့နော်အဲ့တော့အတုံးဝင်ခြင်းအတုံးတည့်ခြင်းအတုံးကျခြင်းဆိုတာဘယ်ပုံမှာမူတည်လဲဆိုတော့ तू ဘလို့အတုံးချတယ်လဲဆိုတဲ့ပုံမှာစာအုပ်တအုပ်ဖတ်လဲဒီတိုင်းပဲကျွန်တော်ဒီစာအုပ်တအုပ်ဖတ်လိုက်တယ်တခန်းဖတ်လိုက်တယ်အဲ့ဒီတခန်းကိုလက်တွေ့ဘဝထဲမှာဘလို့ပြန်သုံးရမလဲလုံးမအောင်ဒီဟာလေးကိုဒီစာပိုက်ကလေးကိုဒီစာရေးဆရာရေးထားတဲ့စာကြောင်းကိုငါအလုပ်ထဲမှာထည့်သုံးလိုက်ရင်အဲဘာဖြစ်မလဲဆိုတော့အသုံးချတော့မှသာလေကျွန်တော်တို့အသုံးတည့်မှဖြစ်တယ်အသုံးဝင်မှဖြစ်တယ်အသုံးကျမှဖြစ်တယ်အဲ့တော့စာအုပ်ကိုလည်းဖတ်ပြီးတော့ပြစ်ထားရင်တော့ဒီစာအုပ်ထဲမှာဘလောက်ပဲအသုံးတည့်တဲ့အရာတွေရေးတာ तू အသုံးမချရင်တော့ तू အတွက်အသုံးဝင်မှမဟုတ်ပါဘူးဒီလိုမျိုးပါပဲအဲ့တော့ဘာပဲဖြစ်ဖြစ်တက်ပါလေ့လာပါဒါပေမဲ့သင်တာဒီ
ตีบุตัดแต่มาหอบบุต้องบุเช่นไปเลยตีเนาะตีแม่ตีเนาะพี่มีอต้องชาบาลุมาเช่นมาเนาะดามาละเลยลงงานด้วยดาดัมบูชิมาดาต้องจามาเช่นโอเคโอเคมาแล้วก็คุณเอาคอมเมนต์นี้ทุกคนแล้วก็คุณเอาคำว่าเปรียบกูเลยสิเนาะตาต้องลงสูเนาะตีนตีต้องโอเคโอเคโอเคเนาะโอเคต้องชาต้องจ่าต้องเวมเนาะต้องจ่าต้องชามาต้องจ่ามาดามาต้องเวมมาแล้วจังกูว่าต้องจ่าได้ลูกเดียวงาต้องจ่าดล่ะต้องไม่จ่าอูล่ะสว่างาต้องชานี่ดล่ะต้องไม่ชาอูล่ะดาวโหจี้อ่ะมาป่ะเนาะสว่าต้องชาได้สุดในญามาอเชิงชื่อดาอเชิงกูแลบลูต้องชามาเลยงวยชื่อดิงวยบลูต้องชามาลูดิชื่อดิลูดิกูบลูต้องชามาเลยresource ကိုဘယ်လိုအသုံးချမလဲဆိုတော့အသုံးချတတ်တဲ့ပညာစနစ်တကျအသုံးချပြီးတော့အကျိုးဖြစ်အောင်လုပ်တတ်တဲ့အရာကိုကျွန်တော်တို့က management လုပ်တယ်လို့ခေါ်တယ် management ဒီအကျိုးရလဲ reset ထွက်တဲ့ပုံမှာသူကကြည့်တာကိုဘယ်လိုအသုံးချမလဲလူသားအရင်းအမြစ်တွေကိုအကောင်းဆုံးဖြစ်အောင်ရလက်ကောင်းထွက်အောင်ဘယ်လိုအသုံးချမလို့စဉ်းစားတာ human resource နဲ့ပတ်သက်တာဒီငွေနဲ့ပတ်သက်တာကိုယ်မှာအရင်းနှီးတရားရှိတယ်ဒီတရားကိုအမျက်ထွက်အောင်ဒီတရားကိုကြီးပွားလာအောင်တရားနေအသိတရားနေတစ်ထောင်တစ်ထောင်ဖြစ်လာအောင်ဘလို့အတုံးချမလဲဘယ်နေရာမှာအတုံးချမလဲဆိုရင်မြင်နိုင်မှအဲ့ဒီငွေဟာဟောဒါအတုံးချမှာဖြစ်တယ်အတုံးဒါကြောင့်ငွေကိုစီမံခန့်ခွဲတာဖြစ်တယ်အဲ့တော့လူကိုစီမံတယ်ငွေကိုစီမံတယ်အချိန်ကိုစီမံခန့်ခွဲတယ်ဘယ်ဟာပဲစီမံခန့်ခွဲစီမံခန့်ခွဲအကျိုးဖြစ်ထွန်းအောင်ဘလို့အတုံးချမလဲလို့ဒီမန်နေဂျာတယောက်ကတွေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဘယ်လိုလဲမဲ့ဒီကာလာကြီးမှာငါတို့တွေခက်ခဲနေကြတယ်ဒီလိုခက်ခဲနေတဲ့ဒီကာလာကြီးကိုငါတို့တွေအကောင်းကျိုးဖြစ်အောင်ဘလို့အတုံးချမလဲလို့တွေးလိုက်ရင်ဒီကလာကြီးကကျွန်တော်တို့အတွက်အကျိုးအမြတ်တွေဖြစ်လာနေပါတယ်။အဲ့တော့ဒီ crisis ကို management လုပ်တာပေါ့။ဟုတ်။ဟုတ်ကဲ့ပါဘူး။အရင်ကောင်းနဲ့အရင်ကောင်းနဲ့ကိုပြန်ပြီးရမိကုန်လေးပါ။ဒီကလာကြီးကိုဘလို့အတုံးချမလဲနော်။ဒီကလာကြီးမှာစိတ်ညစ်စိတ်ပြတ်နေမှာဆိုဒီကလာကြီးကိုဘလို့အတုံးချမလဲဆိုတော့မိကုန်လေးမိလိုက်မယ်ဆိုကိုအဖြေပါအကုန်လုံးပြောင်းလဲသွားပါ။ဆိုတော့ညီမတယောက်မိထားပါတယ်ကိုကိုကြီး။အဲညီမတတ်ထားဆိုညီမလေးတယောက်မိထားပါတယ်။ဆရာတို့ကြီးရဲ့တမီးကအရင်ကဆိုလို့ရှိရင်ကိုကဘာဝန္နာပါလဲဆိုတော့တိချာမသိပါဘူးတဲ့ဥနာကိုခုဆရာကြီးပြောသလိုပဲဟိုကဝါသနာပါသလိုဒီကဝါသနာပါ question မဖြစ်နေပါလေအခုတော့သိခဲ့ရပါပြီတကယ်ကိုအားသုံးခွန်ဆိုင်ကြိုးစားပြီးသင်ယူနေရောမယ့်အချိန်ရောက်တော့ကိုပေးချောင်အားလုံးနားလဲရစိတ်မကောင်းပါဘူးထမင်းတော့မစားနိုင်ပါဘူးတဲ့ဆိုဆရာကြီးအကြံလေးပေးချင်တာရှိမယ်ဆိုရှင်တစ်ချက်တော့အကြံပေးပြီးပါအောင်ဒီညီမလေးကခုဟိုလှုပ်ချင်တယ်ဒါပေမဲ့ကိုပေးချောင်ဆိုပြီးတော့မလှုပ်ဘူးပြောနေထမင်းတော့မစားနိုင်ဘူးပြောနေဩဟုတ်ပြီအားသုံးခွန်ဆိုင်ကြိုးစားပြီးသင်ယူနေတဲ့အချိန်ရောဟုတ်ပြီနော်โอเคโอเคအဲ့တော့ခုနကပြောသလိုပဲကိုဗစ်ဖြစ်သွားတဲ့အခါမှာခုနပြောတဲ့ထိုးမဲ့စင်တလန်းဆုပ်ပေါ့နော်အဲ့တော့တင်ယူမှုဟာဘယ်တော့မှပြီးသွားတယ်ဆိုတာတော့မရှိပါဘူးတင်ယူမှုတင်ကြားမှုဆိုတာဘယ်တော့မှမပြီးတဲ့ process တစ်ခုဖြစ်ပါတယ်အဲ့တော့တချို့ကအဲ့ဒီနေရာမှာစဉ်းစားတဲ့အခါမှာရှိတယ်ငါတင်ပြီးသွားတော့တက်မြောက်သွားတော့မှအလုပ်လုပ်မယ်ဆိုတာမျိုးတင်ယူရှိတချို့ကျတော့မတင်ဘဲနဲ့မတက်မြောက်ဘဲနဲ့လုပ်တဲ့သူတွေရှိတချို့ကျတော့တင်မဲ့တင်တယ်တက်ဘဲတက်တယ်မလုပ်တဲ့သူတွေလည်းရှိအချို့ကြတော့လုံရင်နဲ့တင်တင်ရင်နဲ့လုံနေတဲ့သူတွေလည်းရှိရပါတော့။အဲ့တော့အခုကိုကတော့အကုန်လုံးကိုတင်ယူတယ်လေ့လာတယ်စိတ်တက်ခွန်အားတွေပြည့်ပြီးတော့လုံတော့မယ်ဆိုတဲ့အချိန်ကြတော့မှကိုဗစ်နဲ့နော်ကိုဗစ်ကြီးနဲ့သွားတွေ့တာပေါ့။ကိုဗစ်ကြီးနဲ့သွားတွေ့တော့ခမင်းတော်မစားနိုင်တော့ဖြစ်သွားတာပေါ့နော်။အဲ့တော့မြင်နိုင်ကိုမြင်နိုင်တဲ့သူတွေ။ဟုတ်တယ်။အဲ့တော့အဲ့ဒီကာလမျိုးမှာခုနပြောတဲ့ဟိုပြန်သုံးသက်ပါကိုတင်ထားတာတွေပြန်လည်ပြင်ဆင်ထားပါပေါ့နော်။အဓိကတော့ဒီကာလကြီး ready လုပ်ထားခုနပြောလို့ battery အပြည့် ready လုပ်ထားအဲ့တော့တင်ယူခဲ့တဲ့ကိုဝါသနာပါလာလဲကိုတည်ပြီးအာသွန်ခွန်ဆိုင်စူးစမ်းတော့မယ်ဆိုတဲ့အခါမှာခုနကကိုမျက်နှာနဲ့တွေ့တာဖြစ်တဲ့အတွက်ခဏလေးနားပြီးတော့ landing ကိုဒီထက်ပိုဖြည့်ရအခု energy က 100% မဟုတ်သင့်ဟို 80 လောက်ဖြည့်ဖြစ်မယ် 70 လောက်ဖြည့်ဖြစ်မယ်ဒီအခြေအနေမျိုးမှာခုနပြောတဲ့ကိုကိုခွန်အားထက်ပြီးတော့ပြန်ဖြည့်ထားပါတင်ထားပါအနားယူထားပါနောက်တစ်ခုကဘာလဲဆိုတော့ဒါကြီးပြီးသွားရင်လုပ်မယ်ဆိုတဲ့ planning တွေကိုကျွန်တော်တို့ချမှတ်ထားဖို့လိုတယ် planning ချတဲ့အခါမှာလည်းနှစ်ပိုင်းပေါ့လုပ်ငန်းရှင်တွေအတွက်ဆိုလို့ကျွန်တော်ကိုယ့်ရဲ့ organization အတွက်ကို plan ချထားဖို့လိုအပ်တယ်။အဲယူပါလေပေါ့နော်။အရှိအနာဂတ်မှာဒီလုပ်ငန်းဘယ်လိုသွားမလဲဆိုတာရ။ကျွန်တော်လည်းအဲ့လိုမျိုးလေးလုပ်ထားတယ်။ဥပမာဆိုရင် COVID ကာလအတွင်းလုပ်ငန်းကိုခိုင်မာတိဆောက်ရေးအတွက်ချမှတ်ရမယ့်လှုပ်ဆောင်ရမ်းများဆိုပြီးကျွန်တော်အဲ့ဒါလေးတွေထုတ်ထားတယ်။ထုတ်ထားပြီးတော့ဒီအိမ်မှာရုံးမှာနေရင်းနဲ့ပဲကျွန်တော်ဒါလေးတွေကိုအဓိက system ကိုအကောင်းဆုံးချပြတယ်။ခြေနေရတကယ်ကိုယူတက်ရောရွှေပါပဲ။မြင်တဲ့အရင်တော့ရွှေပါပဲဒါ success mindset ပေါ့နော် failure ဖြစ်နေတဲ့ကာလကြီးမှာ success mindset နဲ့တွေးရမှာဖြစ်တယ်အဲ့တော့ဟိုစနစ်မကျသေးတာတွေရုံးမှာလိုအပ်တဲ့ဒီ SOP တွေနောက်ပြီးဝန်ထမ်းတွေရဲ့အဲဂျိုးခန်းစားခွင့်တွေနောက်ပြီးတော့ company သင်တန်းတွေကိုဘယ်လိုစီစဉ်မလဲဆိုတဲ့နည်းလမ်းတွေ process တွေအရင်တော့အားနည်းချက်တွေကိုအားတာချက်ဖြစ်အောင်ဘယ်လိုလုပ်မလဲအဲ့ဒါတွေထိုင်ပြီးတော့ပြင်ဆင်နေဖြစ်တယ်အဲ့တော့လုပ်ငန်းနဲ့ပတ်သက်လူနဲ့ပတ်သက်ရင်အဲ့ဒီတိုင်းပဲလူနဲ့ပတ်သက်ရင်အရင်တော့
ิจิงงานปูมันมาลุกเชื่อบุกดีกาลามาลิจิงงานปูมันลุกเชื่อลาเลยพยาธิยาปูบีก็ลุกเชื่อลาเลยสามะเพ็บเจดาจาราสารีปูเพ็บเจลาเลยปูบีก็ตีอยู่เจลาเลยเฮียก็มาเลยจ้ะเออแล้วปาร์เซนเนี่ยปัตตเดปินเซนเซียรีชีเอออร์แกไนเซชันเนี่ยปัตตเดปินเซนเซียรีชีนักคู่จะลงจนเราเชิงกุญชาลูกเบลันส์พี่ยังลงในบัวลูกคนละบัวจวดเลยพี่ละลงจวดเลยพี่ละอารมณ์เรดี้ลงได้แล้วครับผู้บังคับโควิดปีวีอารมณ์ล็อกดาวน์นี่ก็พีไลฟ์ปีอารมณ์เบสลงไลฟ์ปีส่วนเนี่ยจันทร์รู้ว่าปีปีนั้นบอกมาตัดทอดได้ปีต่อมาอีกเลยจันทร์รู้ว่าเชิงเนี่ยจะขายปีอยู่ไม่ชีดแล้วไอ้เรื่องนี้อามวยท้าวแล้วทำไมเลยซาท้าวดามาตาลินคงอาพี่มาพี่มาเลยแล้วทำไมมาซาไหนมาพี่มาเนี่ยยกกูเลยทำไมจุ๊บมาซีกูเลยอาราพี่มาเลยนั่นก็ท้าวมาเจอมาโอเคว่าชิ้นใหญ่ที่มาเลยกูเออโอ้ดีมาแล้วคอมเมนต์กันนั่นนี่พอจะว่าจันทร์ดีมาไลฟ์ชาบิวจันทร์ชาบีเนี่ยว่ากูแม้ทำยังมาซาสุเรอดอลล่าอุลิลาติมีท่าบาร์เองแต่จันทร์ก็ดีมาหูไฮไลท์ลีเนี่ยที่เราหูกูฟูมีบีบามีซาลุยลงยังมาอะไรตรงนี้เราเคยพิวเล่ตัวละบาร์เลยบลูซับบิชอมเลสยาอะไรซีโร่กันฮีโร่พี่อ่ะบลูโลมาอัตตะกาเลยชอบเสจโอลาบาร์บีหูมีคนเลี้ยงกูว่าเสียตรงนั้นอ่ะตกูพิวเล่ตัวละตรงนี้เราชีพิวพิวอะไรละโอเคเสียอ๋อดีกว่าเราไม่กูอ่ะกูอ่ะแต่60จอลาบีตูดีเฉิงมาซะบิบลูไซท์ฮะเนี่ยบลูเพ็ดจอมาเลยบ่เสียลงเกะ3ทีมาตูอคักๆจုံมีตาอีสอดลุยมาเลยโอเคโอเคเออแต่60จอลาบีဆိုရင်ဒါကျွန်တော်တို့ဒီစ조사တဲ့အပိုင်းမှာတော့ဒါတော့ဟိုတတိယပိုင်းလို့ကျွန်တော်ကသတ်မှတ်တာဗောနော်ဒီလုပ်ငန်းဖြစ်အောင်조사နဲ့ဘဝအောင်မြင်အောင်조사တဲ့နေရာမှာကျွန်တော်တို့တော့ရေးထားတဲ့ဒီ money game ဆိုတဲ့စာအုပ်ထဲမှာလည်းပါပါတယ် game ကစားပွဲရတာမပြီးသေးပါကျွန်တော်အသက်ရှင်နေသည်ဖြင့်ကစားပွဲရမပြီးသေးပါချို့တွေပြောရလေမင်းမနိုင်ပါဘူးကွာအဲ့ခါကျရင်တချို့ကဘယ်လိုပြန်ပြောလဲဆိုတော့ကစားပွဲမပြီးသေးဘူးစကားကိုကောင်းမပြောနဲ့ကစားပွဲကမပြီးသေးဘူးအဒီလိုမျိုးပဲဖြစ်ပါတယ်ဆိုတော့ဟိုတည်ပြီးသားဖြစ်မှာပါ age is just a number ပဲအသက်ဆိုတာဒါနံပါတ်တစ်ခုသားလင်းဖြစ်တယ်အဓိကလူကအသက်ကြီးလာတယ်အဲဒါပေမဲ့စိတ်ဓာတ်ကတော့နုပြိုနေမယ်ဆိုလို့ရှိရင်ကျွန်တော်တို့လှုပ်ရှားရည်အများကြီးပဲလိုအပ်ပါအသက်ကြီးတဲ့ပုံမှာပဲအာယုံဆိုင်မှာတချို့ဆိုရင်အသက်80ကျော်မှအောင်မြင်သွားတဲ့သူတွေ80ကျော်မှမီလန်နာဖြစ်သွားတဲ့သူတွေလည်းအများကြီးပဲရှိတယ်။ရှိပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်တို့ကတော့လုံနေရမှာပဲ။ကိုအသက်ရှင်တဲ့ရှင်နေတဲ့၍ကျန်းမာနေတဲ့၍စိတ်ခွန်အားရှိနေတဲ့၍ဘယ်အချိန်မှဆိုကျွန်တော်တို့ကထပြီးတော့လုပ်လို့ရတယ်။အဲ့တော့အဲ့ဒီမှာကျွန်တော် game လေးကိုအပိုင်းလေးတွေပိုင်းထားတာပါဆိုအသက်25 35ပထမ game လို့ခေါ်တယ်။ဒီ business game လို့ပြောလို့ရတာပေါ့နော်။ဘာမှမဟုတ်လေ money game လို့ပြောလို့ရတယ်။အသက်25နဲ့35ဆိုရင်ဒါ first game นี่ first game player ဆီလို့ခေါ်တယ်ကစားသမားတွေကစားကွင်းထဲမှာကစားတဲ့ကစားသမားတွေလို့ခေါ်တယ်အသက်35နဲ့45သမားတွေက second game သမားတွေဖြစ်45နဲ့55သမားတွေက third game ဖြစ်တတိယကစားသမားတွေတတိယ game မှာကစားနေတဲ့သူတွေပေါ့နော်အသက်55နဲ့65အထိကစတုတ္ထကစားသမားတွေဖြစ်ဒီအထိဖြစ်အသက်65နဲ့85ဆိုလို့ရှင်တော့ဒါပြင်စမကစားသမားတွေဖြစ်စမကတော့ကျွန်တော်ဒီလူသက်တမ်းရပြင်စမကစားသမားတွေအထိ55အထိကျူးစားနေတဲ့လုပ်ငန်းရှင်တွေလည်းရှိတယ်လို့60 80ကျားမှာပဲလုပ်ငန်းစပြီးတည်ထောင်တဲ့သူတွေတို့မှကျူးစားတဲ့တင်ယူနေတဲ့သူတွေအများကြီးပဲကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဘာဖြစ်ဖြစ်ဟိုကိုကတော့အခုဆိုရင်တော့ဒါ၄ပွဲမြောက်ပေးဒီကလေးကိုအသက်က60အတိဆိုလို့ရှိရင်ကျွန်တော်တို့ကတတိယစတုတ္ထကစားပွဲရဲ့9နှစ်တောင်ကျန်သေးတယ်เนาะအဲ့တော့အခုရှေ့မှာလည်းကျွန်တော်ဟိုအသက်ရွယ်ရကျွန်တော်တို့အတွေ့အကြုံတွေလည်းများခဲ့မှာဖြစ်ပါတယ်လုပ်ငန်းလည်းတည်ထောင်ခဲ့တယ်ဆောက်လုပ်ရေးလုပ်ငန်းလည်းတည်ထောင်ခဲ့တာဖြစ်တဲ့အတွက်အတွေ့အကြုံတွေရှိလိမ့်မယ်အမားတွေကသင်ကန်းစာတွေလည်းရှိလိမ့်မယ်နောက်အဆက်အသွယ်တွေအခြေဆက်တွေလည်းအများကြီးရှိပါလိမ့်မယ်အဲ့တော့ကိုယ့်လုပ်ငန်းကိုအခိုင်အမာပြန်လည်တည်ဆောက်ဖို့လိုအပ်ပါတည်ဆောက်တဲ့နေရာမှာလည်းနှစ်ပိုင်းရှိပါတယ်ဒီထဲမှာလုပ်ငန်းပြိုလဲသွားလို့ပြန်ဆမဲ့သူတွေဖြစ်ဖြစ်အစာကတည်းကမစသေးဘူး0ကနေ0သွားချင်တဲ့သူတွေပေါ့နော်အဲ့တော့0သမားတွေပဲဖြစ်ဖြစ်ကျွန်တော်တို့အရင်ဆုံးဗမာတည်ဆောက်ရမလဲဆိုရင်ခုနပြောတဲ့ကျွန်တော်တို့ရဲ့စိတ်ထဲမှာအတွင်းထဲမှာယင်ထဲမှာအရင်တည်ဆောက်အောင်ပါဖြစ်လုပ်ငန်းခိုင်မအောင်တိဆောက်ခြင်းဟာဒီမှာအစာအုပ်ကြီးနဲ့တိဆောက်တာမဟုတ်ဘူးအခန်းကြီးတွေငှားပြီးတော့ဟိုအုပ်ကလုပ်ငန်းအကြီးကိုအရင်တိဆောက်တာမဟုတ်ဘူးကိုယ့်ရဲ့ရင်ထဲမှာဒီကျွန်တော်တို့ရဲ့ vision ပေါ့ vision mission ခံယူချက်လုပ်ငန်းကိုရင်ထဲမှာအရင်ဆုံးတိဆောက်တာဖြစ်ပါတယ်အဲ့တော့ကိုယ့်ရင်ထဲမှာအရင်ဆုံးတိဆောက်ပါရင်ထဲမှာအဆိုင်ခဲကြီးလုပ်ငန်းအဆိုင်ခဲကြီးတိဆောက်ပြီးပြီဆိုလို့ရှိရင်အဲ့လူကပြင်မာကိုလှုပ်ချင်စိတ်တွေတကယ်ပေါ်လာတယ်တကယ်ပေါက်လာတယ်ပေါ့နော်အဲ့ဒါဒီအရေးကြီးပါတယ်အဲ့တော့လုပ်ငန်းခိုင်မအောင်တည်ဆောက်ခြင်းရဲ့အောက်ခံဖောင်ဒေးရှင်းရပါလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ mindset အနည်းအပြား mission လို့ခေါ်တဲ့ကိုယ့်ရဲ့လုပ်ငန်းရှင်ရဲ့စိတ်ဓာတ်ခိုင်မာမှုဖြစ်ပါတယ်အဲ့ဒါဒီလုပ်ငန်းတည်ဆောက်ခြင်းရဲ့ foundation ဖြစ်ဒုတိယတစ်ခုကဘာအရေးကြီးလဲဆိုရင်
ทีมหลัวเดทีมหลัวเดเดี๋ยวแท้ต้องตั้วบาเนี่ยเดี๋ยวแท้ตั้วเองเฉิงจาเดลูเปมันเนี่ยအဲ့တော့အချိန်ကိုချုံကျင်နေအလုပ်တွေအများကြီးပြီးကျင်နေဆိုကျွန်တော်တို့က team work ကအရေးကြီးပါတယ်ဟုတ်ကဲ့ဟိုလူတိုင်းစီမှာခုနပြောတယ်မျောလင်းချက်တွေ dream တွေရှိတယ်ဒီ dream တွေကိုဘာနဲ့တည်ဆောက်လဲ team နဲ့တည်ဆောက်ပါတယ် no team ဆို no dream ပေါ့တနည်းအားဖြင့်အိမ်မက်တွေကိုအကောင့်ထဲမှာပုံနိုင်တယောက်တည်းနဲ့အိမ်မက်တွေကိုအကောင့်ထဲပေါ်လို့မရ team နဲ့တည်ဆောက်ဖို့လိုအပ်တယ်အဲ့အတွက်ဘာလို့လဲဆိုရင် leadership လိုပဲ team leader ဖြစ်ဖို့လိုအပ်တယ်အဲ့တော့လုပ်ငန်းကြီးခိုင်မအောင်ပြန်လဲတည်ဆောက်တော့မယ်ဆိုရင်အခြေခံ foundation အဲ့ဒီ၃ခုအရင်တည်ဆောက်စိတ်ဓာတ်ခံယူချက်ကိုအရင်တည်ဆောက်team ကိုနဲ့တူတူပါမဲ့လူတွေကိုတိဆောက်အဲ့ဒီလူတွေကိုအကောင်းဆုံးဦးဆောင်မယ်ဆိုတော့ကိုယ့်ရဲ့ခေါင်းဆောင်မှုကိုတိဆောက်ဖို့လိုတယ်အဲ့ foundation 3ခုခိုင်မာပြီဆိုလို့ရှိရင်တော့ကျန်တဲ့လုပ်ငန်းစဉ် process လုပ်ငန်းတစ်ခုခိုင်မာအောင်တိဆောက်တဲ့ process ဆိုတော့အလယ်မှာနောက်ထပ်5ချက်ရှိသေးတာပေါ့နော်ဟုတ်ကဲ့5ချက်ကကိုယ့် cash flow ငွေကြေးပါဝင်လာပြီနောက်ပြီးတော့ system ကိုယ့်ရဲ့လုပ်ငန်းရဲ့စနစ်လေပတ်ပေါ့နောက်ပြီးတော့ communicationအဝင်ကျင်နဲ့ဘယ်လိုဆက်သွယ်မလဲချိတ်ဆက်မလဲဈေးကွက်ကိုဘယ်လိုထိုးဖောက်မလဲဖြန့်ရှိမလဲအဲ့ဒီ communication လိုအပ်တယ်နောက်ပြီးတော့ legal ကျွန်တော်တို့ဒီဥပဒေနဲ့သက်ဆိုင်တဲ့လုပ်ငန်း license တင်တာတွေအခွန်ဆောင်တာတွေတရားဝင်ဖြစ်တာတွေ FDA စောက်ရှောက်တာတွေတနည်းအားဖြင့်ကိုယ့်လုပ်ငန်းကြီးအခိုင်အမာဒီဥပဒေအရဥပဒေဘောင်တွင်းမှာအခိုင်အမာဖြစ်နေအောင်တည်ဆောက်ဖို့လည်းလိုအပ်တယ်နောက်ဆုံးမှာတော့ product သို့မဟုတ် service ပေါ့ကိုယ်လုပ်မဲ့ product နဲ့ service ဖြစ်အဲ့တော့အားလုံးပေါင်းစပ်ရမယ်ဆိုရင်ခိုင်မာတဲ့လုပ်ငန်းတစ်ခုဖြစ်ဖို့အတွက်ဆိုရင်ဒီ၈ချက်ဟာ foundation ဖြစ်ပါmission ဆိုတဲ့ခံယူချက်စိတ်ဓာတ်ရယ် leadership ရယ် team ရယ် team ရယ် leadership ရယ် flow ရယ် system ရယ် communication ရယ် legal ရယ် product and service ရယ်အဲ့ဒီ၈မျိုးကတကယ်ကို business တစ်ခုခိုင်မာအောင်လုပ်ရမယ့်ကဏ္ဍ၈မျိုးဖြစ်ပါတယ်အဲ့တော့ကိုယ့်လုပ်ငန်းဘာကြောင့်ပြိုလဲခဲ့တာလဲပြန်သုံးသပ်လိုက်ရင်အဲ့ဒီ၈မျိုးထဲမှာတစ်ခုခုအားနည်းနေရလဲဖြစ်ရင်ဖြစ်လိမ့် maybe စိတ်ဓာတ်ကအားနည်းလိမ့်မယ်သို့မဟုတ် team အဆင်မပြေတာဖြစ်လိမ့်မယ်သို့မဟုတ်ကိုယ့် leadership ညံ့ရင်ဖြစ်လိမ့်မယ်သို့မဟုတ် cash flow မနိုင်တာဖြစ်မယ်အစားကတည်းက system မကောင်းတာဖြစ်ရင်ဖြစ်လိမ့်မယ်တို့မ communication မကောင်းတာဖြစ်မယ်။ဒါမှမဟုတ် legal အရာမကောင်းတာဖြစ်မယ်။တို့မကိုယ့်ရဲ့ product နဲ့ service ကိုကမကောင်းတာဖြစ်ရင်ဖြစ်လိမ့်မယ်ပေါ့နော်။အဲ့ဒါဒီရှင်မျိုးမှာပြန်ပြီးတော့ check လုပ်ဖို့လိုပါ့မယ်။ဟုတ်ကဲ့။ဟုတ်ကဲ့ပါကူ။ဒါဆိုလို့ရှင်ဦးနောက်လို့ပေါ့ဟိုကိုစိတ်တက်ကသာခိုင်မာနေဆိုလို့ရှင်ဒီရှင်မျိုးကိုလည်းကိုဟာမဆက်မကြောက်ပြန်ကြည့်ရမှာပေါ့နော်။ဒီပဲကိုပဲမှာရှုံးခဲ့တာလေဘယ်နေရာမှာအားနေခဲ့တာဒီရှင်မျိုးနဲ့တစ်ခုချင်းစီပြန်ကြည့်မယ်ဆိုရင်ကျွန်တော် zero ဘွားလည်း hero ပြန်ဖြစ်နိုင်ပါလေ။ So ဦးနောက်အမတ်တယောက်လည်းဒါရက်ကန်းယုံလုံရင်းနဲ့ဒါသိန်းတရာအကျွေးပြန်သွားတယ်ဆုံးရှုံးသွားတယ်ဆရာရဲ့ဒီအကြံပေးတဲ့အတိုင်းပဲသူဆက်ပြီးစ조사မယ်လို့ပြောနေပါစာလေးလေးကျွန်တော်တွေ့ပါတယ်ဆိုတော့ဦးနောက်ကိုဖူးဖြေလိုက်တဲ့အချက်ရှိချက်လေးပဲညီမဇင်လျန်နီနီနော်ဆက်ပြီးတော့တုံးကြည့်ပါအခုတော့ဒါလေးဆရာဖူးနောက် recommend ပေးသူလိုပဲကိုလည်းထပ်ပြီး recommend ပေးပါတယ်ညီမ